ကံတရာ aya, e းဆ aya အာတရားနှလုံးသွင်းချက်တရားပဲအာယုံပြုကြယနေ့သာသနာ့နဲ့၂၅၉၂ခုနှစ်ကောစာတက်ကြဲ့မြန်မာတို့ဤဝဟကောစာတက်ကြဲ့၁၃၈၀ပြည့်ခုနှစ်ကဆုံလားဇတ်ကဆုံလားပြည့်ကြုံ တည့်ရနေခရစ်တော်ကြက်2089နှစ်မေလ20ရက်နေ့ဩစတြေးလျနိုင်ငံဆစ်ဒနီမြို့ဗီလာဘုံရပ်ကွက်ဟီဝန်လန်အမှတ်38ပါရမီဓမ္မရိတ်တာကြီးအတွင်း၌သွန်းတက္ကသွန်းအမအလှတက္ကအလှအမ ဓမ္မဒါနကုသိုလ်ရှင်အတ္တိတိတို့ဤပစ္ဆေယနှုတ်ကဟကိုခံယူကဝေယဝဆလူငယ်မောင်မယ်အပေါင်းတို့လှူအားဒါနကိုခံယူလျက်သစ္စာဓမ္မတပင်ပြမြွေအမှုဆောင်ကော်မတီလူကြီးမင်းများမှဥဆောင်ပြီးနေ့စဉ်မပြတ်စေဥဆောင်ပြီးဆင်ကျင်းမှပြုလုပ်အပ်တော်မောကဝိပတနာသစ္စာဓမ္မတပင်နေညာအလောက်တဲ့အလောက်ပေးအချိန်ပိုင်းအထူးတရားစကံပွဲကြီးဤ ငါရဲမြတ်တော်နေ့အ í ငါရဲမြတ်တော်နေ့ဘု ਈ ညတ်နေပိုင်လေးနိုင်ခွမှငါးနိုင်ခွချိန်တိဟောကြားအပ်တော်နိဒါနဝကတန်ယုတ်ပါဠိတော်ပဒေသမုတ်ပါဒအခန်းနဲ့သစ္စတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသင်္ဂနိပါဠိတော်ဝိသုဒ္ဓိမံအထကရာနဲ့မဟာဋီကာ မဟာတတိပဒံပါဠိတော်သို့ကိုအခြေခံ၍ဟောကြားအပ်တော်။အခြေခံဝိပဿနာရှုပွားနည်းအလုတ်သင်အမှတ်၅တရားတော်။ဤတရားတော်ကြီးကိုမဟာစသည်မေမနာချမ်းကြသည်မေ။တရားပန်းရှင်ပြတော်မူသောသုံးလောကတုထာသဗ္ဗညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီး၏ဂုဏ်တော်ကိုအာယုံပြုပြီးတော့နှမောတတ္တသုံးကျင့်ဖြင့်ည inja ဖျက်ပြကရောင်းလိုက်ကြပါအောင်စူ။ နမောတတဘဂဝတောအရဟံတောသမ္မာသမ္ဗုဒ္ဓတောနမောတတဘဂဝတောသမ္မာသမ္ဗုဒ္ဓတောနမောတတဘဂဝတောအရဟံတော တမန်တ္ထဗုဒ္ဓတာဟောတိယောနာသူဝံရှင်တော်မြတ်ဗုဒ္ဓ၏အလိုတော်ကြောင့်ကျေးဇူးတော်အရှင်အရဟံတတ္ထသုဖြစ်တော်မူသောမောဂုဏ်ဇေယရောဘုရားကြီးညံတော်ကိုဥဒ္ဒိမထားပြီဟောကြောင့်나จမဖြစ်လေတော့ကြောင့်ဇေယရောဘုရားကြီးရေတံတိကုံတော်မူခဲ့တော် มูลณเพียลิงาส่องมุกุญิญาภยาภะยวัปุสสอปิเตยาควรสลายจายะอ๋องมูลณเพียทิสณะคุเตคุอลวะลิงา27บา အလုံးမဲ့လက်အုပ်ချီကလေးတွေချတ်ထားမြတ်တဲ့တော့ဣရိယာပုတ်ဖြင့်စိတ်ချမ်းသာသလိုထိုင်းပြီးဟောကြားလက်တဲ့တော့တရားဓမ္မများကိုအာယုံတပါစိတ်မသွေပဲဆက်လက်နာယူမှတ်သားနိုင်ကြပါ၏တို့အလုံးယောဂိယပအောင်သူတော်ကောင်းတို့ ဒီကနေ့ဆိုရင်ယောဂီတို့ကအခြေခံဝိပဿနာရှုပွားနေတင်လာတာဘယ်နည်းရရသွားပြီလဲ။အေးင່າຍရရသွားပြီ။င່າຍရရသားပြီဆိုတော့မနေ့ကကာယ ानु ပတနာတတိပဌာန်းမှာကာယဆိုတာရုပ်တရားမှတ်လိုက်ကာယဆိုတာဘာလဲ။ရုပ်တရားပဲ။ကြည့်ကာယဆိုတာကရုပ်တရား။ကာယဆိုတာရုပ်တရားရုပ်ရဲ့ပင်ကိုယ်သဘောကခန္ဓာကိုယ်တည်းမှာတရားထိုင်နေတဲ့အဓိကတော့ခန္ဓာဉာဏ်ရောက် တိုင်ရဘာသာပြန်နိုင်ဖို့လိုတယ်တိုင်ရတီးဖို့လိုတယ်ဟုတ်ပလားနော်အဲ့တော့အဲ့တော့ခနာကောရတ်မှာပူကနဲ့အေးကနဲ့လှုပ်ကနဲ့ညင်ကနဲ့တောက်ကနဲ့တင်းကနဲ့တရားလေးထိုင်နေနဲ့တွားရင်းလายရင်းစိုင်းရင်းတောက်ရင်းရောင်းရင်းဝဲရင်းနဲ့ခနာကောရတ်မှာလေဟိုလှုပ်ကနဲ့ဆိုတဲ့ဘောမျိုးဖက်ကနဲ့ဆိုရားလာတဲ့ဘောမျိုးရှိန်ကနဲ့ပူလာတဲ့ဘောမျိုးအောင့်လာတဲ့ဘောမျိုးလေးတွေပေါန့်လာရင်အဲ့ဒါဘာဖြစ်တာလဲပေါ့ပြဏာအဲ့လိုနားလဲတာဘာဖြစ်တာလဲပေါ့ပြဏာပြန်ပြောဘာဖြစ်တာလဲပေါ့ပြဏာဟုတ်တယ်နာတာဘောလဲ အောင်နာပေါ်လဲကျင်နာပေါ်လဲဖောက်ပြန်တာပေါ်လဲဖောက်ပြန်တာအဲ့တော့ဖောက်ပြန်တာဘာတရားလဲရုပ်တရားဟောပြောဖောက်ပြန်တာဘာတရားလဲအဲ့တော့ဝိမသနာရှုတော့ရုပ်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 လို့ဒီလိုရှုရမှဟုတ်ရဲ့လားဟုတ်ပါဘူးမဟုတ်ဘူးကိုနားလဲတဲ့ဘာသာစကားနဲ့ကိုနားလဲကျွမ်းကျင်တဲ့အသိနဲ့သိရမယ်ဟုတ်လားနော်အာဘီယန်နာကလည်းဘီယန်နာလို့သိရမယ်အင်္ဂလိပ်ကလည်းအမေရိကန်ကလည်းအင်္ဂလိပ်ကလည်းသိရမယ်အော်အော်စီယားကလည်းအော်စီလို့သိရမယ်မြန်မာကလည်းမြန်မာလို့သိရှမ်းကလည်းရှမ်းလို့သိပလောင်ကလည်းပလောင်လို့သိပေါ့ဟုတ်လားနော် ဒါကြောင့်ဘုရားရှင်ကိုတော်မြတ်ကြီးဟောကြားခဲ့တဲ့တရားဒေသနာတော်တွေကိုဘုန်းကြီးတို့ဒီဒကာတူကဘုရားကိုရှောက်တယ်ဘုရားလက်ကဘုရားလက်ကနော်ဒကာတူကဘုရားရှင်ကိုရှောက်တယ်။ဟိုမှလည်းတော့သာသနာကြွယ်သွားမှဆိုလို့ပါ။ဟိုဒကာကဟိုသာသနာဒီဘုရားဟောဒေသနာမူရင်းညပျောက်သွားမှဆိုလို့အမှန်တော့သူကရှောက်တာပါပဲရှောက်တာတော့အကောင်းရှောက်တာပါ။တကယ်လည်းသူ့ရဲ့ဥရည်ချက်ကလေးကကောင်းပါလေ။ဒါဘုရားကတော့အလုံးစုံအတိတ်နာကပစ္စုပန်ကာလသုံးပါးကိုမြင်နေတဲ့ဘုရားဆိုတော့အဲ့ဒါခုမှပြည်လိုက်လို့ဘုရားက อ่าอามะบานิอามะมคันไหลบ่หนอตู่อะมาช่อแล้วซอโดพะยางฮ้อเดเดตะนาတော်ดิโกเดพะยางฮ้อเดปาลีสกาบ่หนอมกรบาดากล่วยจั่นเนบาดาเนเปลี่ยนสู่บิ๊ดอมาฮ้อกึบไม่ถูกบาดเนเดอ่าเดลุมิบ่หนอเมมาร์หลุอังกฤษหลุญี่ปุ่นหลุเวียดนามหลุรัสเซียหลุซัดติอย่างเพดลุเปลี่ยนกึบไม่ถูกบาดเนเด တစ်နေ့လဲဆိုဗုဒ္ဓရဲ့ဒေသနာဗုဒ္ဓရဲ့နှုတ်ကပတ်တော်ကပြောလာတဲ့စကားရည်ရွယ်ချက်တွေကိုဘာသာပြန်လွဲမှားသွားရင်အကောက်လွဲပြီးတော့မှအယူအဝါဒကိုမှားပြီးတော့မှအကျင့်စင်နေမှားသွားမှာဆိုလို့တူပြောတာလဲမှန်တော့မှန်ပါလေ။ဒါပေမဲ့မြတ်စွာဘုရားကကြည့်တယ်အနန္တတန်ညံတော်နဲ့ကြည့်လိုက်တဲ့အခါမှာငါဘုရားရဲ့အလိုတော်တိငါဘုရားအလိုတော်စန္ဒအတိုက်ဓာိုက်ရိုက်ပြတ်နိုင်တဲ့ ्तार နာအာသနီဘေကုဘေကုနေဥပဒကဥပဒတိရလောကအလယ်မှာပေါ်ထွန်းလိုက်မယ်ဆိုတာမြတ်စွာဘုရားက ဒီတော်မူမြင်တော်မူတဲ့အတွက်ကြောင့်သူဟောတဲ့တရားကိုမြည်သည့်ဘာသာနဲ့မစုံအင်္ဂလိပ်ကလည်းအင်္ဂလိပ်ဘာသာဂျပန်ကလည်းဂျပန်ဘာသာဗီယက်နမ်လည်းဗီယက်နမ်ဘာသာရုရှားလည်းရုရှားဘာသာခလနောမြန်မာလည်းမြန်မာဘာသာနဲ့ပြပြပြင်းပြင်းခန္တာညံရအောင်ပြောနိုင်တဲ့ဆရာကောင်းတမားကောင်းရှိရင်ပြောပါစေသူ့ရဲ့သူဟောတက်ခဲ့တဲ့မကရဘာသာနဲ့ဟောကြားအပ်သောဟ රි ဒီပါဠိတော်ပေါ့နော်ဒီတရားတော်တွေကိုခန္တာညောတရားတွေကို ပြေကတော့ဘုံကိုအခြားအခြားသောဘာသာဇကားနယ်လည်းပဲဓာတ်ရိုက်ဘာသာပြန်နိုင်တယ်ဟောနိုင်တယ်ပြောနိုင်တယ်ဆိုဖရအဲ့လိုမှခုပြခဲ့တယ်။အဲ့ဒါကြောင့်လို့လည်းပဲယောဂီတို့ဘုန်းကြီးတို့ဒီလောက်ထိနားလည်ကြွင့်ရတယ်လို့မှတ်အကရိယများကဘုရားကဒါခုမပြောလို့များမကရဘာသာနဲ့ပဲဟောရမယ်ပြောရမယ်ကတားဟောတဲ့ပြောတဲ့လူကမကရဘာသာပါဠိကျွမ်းကျင်ပြီးတဲ့ခါပါအောင်တော့ယောဂီတို့ကဘယ်လိုနားထောင်မလဲဟုတ်တယ်မလားဘယ်လိုမှနားထောင်လို့မလားနားထောင်လို့များ အဲ့ဒါမှလည်းအဲဒါကြမလို့အရမတာတောက်ကန်သားကြကိန်းနန်မွန်ဒါနုရာအဲ့တော့မတာတောက်ကန်သားကြကိန်းနန်မွန်ဟာအမစ်တောက်ကန်သားကြနာမဘီလိုခေါ်လဲဒါမျိုးပေါ့တောက်ကန်သားကြလည်းခေါ်တယ်လေနာမဘီလိုခေါ်လဲလေအဲအဲနား เออก็အဲ့တည်းအိမ်ဗမာနေလဲလို့ပါလဲလို့ညာလို့စတဲ့ရပြီသူมกรဘာသာနဲ့ကိုယ်မှမกรဘာသာမကြွမ်းမဲနဲ့มกรဘာသာစကားသွားဟောလို့သူပဲနားလဲမလဲဗျအဲ့တော့သာသနာဟာအိန္ဒိယကောက်ထွက်မှာမဟုတ်ဘူးအဲ့တော့အဲ့ဒီဘာသာစကားနဲ့ပြောပါတယ်ဆိုပါတယ်ဆိုလေအိန္ဒိယနိုင်ငံာမှာအခုဘာဖြစ်လို့သာသနာက꽌ဗုဒ္ဓကာယလေးရှိလို့တော်တော်သည်ဒါတော့ကဘာအရရက်ကဟမ်ဟိုပုံပ꼴တွေလာပြီးတော့มาကြิชุနေကြလို့နောက်ဆုံးတော့တို့ရဗုဒ္ဓရှင်တော်မြတ်ပွင့်တော်မူယာ အင်းဒီအနိုင်ငံဗုဒ္ဓဂရရားတောင်မှဘာဖြစ်လာလဲဆိုတော့သမိုင်းပြားတဲ့လူဖြစ်နေတာဟုတ်ကဲ့ဟဲ့လိုက်ဘာဖြစ်လဲထိမ့်သိမ့်ဆောက်ရှောက်မဲ့ပုံကုတ်တွေမရှိတော့လို့အဲ့ဒါဘာကြောင့်ဖြစ်တာလဲကိုးကွယ်မှုတွေရောရှက်လာလို့ပြီးတော့ကိုယ့်ရဲ့ဘာသာအတိတ်တရားကိုယဉ်ဝင်တဲ့အသေးတဲ့နှလုံးသားနဲ့ရောက်အောင်ယူမထားနိုင်လို့အထဲအသွင်တရားနေတဲ့အချင်းကိုင်နေကြလို့ဖယားတိုင်ကြောင်းဆောင်နေအချင်းကိုင်နေကြတယ်ဖယားတိုင်နိုင်ကြောင်းဆောင်နိုင်ကိုသာသနာပြုတယ်လို့ထင်နေကြတယ်တကယ်တော့သာသနာပြုလို့ဆိုဖယားတိုင်ကြောင်းဆောင်တာကိုပြတာမဟုတ်ဘူး ရင်ထဲအတဲ့တဲ့နှလုံးသားထဲမှာဗုဒ္ဓရဲ့အဆုံးအမတရားတော်ကြီးတွေကိုရင်ထဲထဲနှလုံးသားထဲဒင်းကလေးဒင်းကလေးရအောင်ရိုက်ထည့်ပေးနေတာကောင်မသာသနာပြုလေလို့ခေါ်တာတောကြလားအမေတော်ကန်တန်းကျွတ်ပြီးတော့အမေတော်ကန်တန်းကျွတ်ကနောက်တော့ကိုယ့်ရဲ့ယင်းကြီးကကြောင်းရံကလေးတွေကိုပြောပြဟာကလေးတွေကလည်းပြီးတော့သူ့ရဲ့ငယ်ချင်းတွေကိုပြောပြသူ့ရဲ့ငယ်ချင်းတွေကတခါတဆင်ပြောပြတော့သာသနာမဖြစ်လာလေကျယ်ပြန့်သွားတယ်အတ္တိပညာတွေကဘာဖြစ်လာလဲကျယ်ပြန့်သွားတယ်ဗုဒ္ဓရဲ့အဆုံးအမတွေကဘာဖြစ်လာလဲကျယ်ပြန့်သွားတယ်သာသနာဆိုတာအဆုံးအမပဲသာသနာဆိုတာဘာလဲဟိ အဲ့တော့ဘုန်းတော်အစုံးမတွေကျက်ပြအောင်လုပ်နိုင်မှသာသနာပြုတယ်လို့ခေါ်တာရှင်းကုန်ရှင်းလားဟဲ့အဟမ်းကြောင်းဆောက်ပြီးကြောင်းထိုင်နေတာသာသနာပြုတယ်မခေါ်ဘူးအဲ့ဒါအဲ့ဒါတောက်တဲ့လို့ခေါ်တယ်ဒီကြောင်းကတော့မခွာနိုင်ဘူးကပ်နေတော့တာသူကအဲ့ဒါတောက်တဲ့ဒါပြရားကအဲ့လိုတောက်တဲ့တွေဖြစ်မှာဆိုတော့ဆဋ္ဌတာပိတ်ွယ်စာရိက္ခဏဒိဋ္ဌတာပိတ်ွယ်ဓမ္မံမင်းတို့ကြောင်းမှာတောက်တဲ့ကြီးလို့ကပ်နေနေတယ်လှဲ့တယ်သွားတယ်တရားဟောတယ်ဘုရားအဲ့လိုပြောတာဟုတ်လားဟဲ့ အဲ့ဒ mm ါက hmm. so, ြေ cake, like ာင so, hmm. hey? like ် cry, းကတ်နေတော့ကြောင်းကတ်နေတာအဲ့ဒါအားကြောင်းကြီးဆွဲငါကြောင်းငါကငါနဲ့ငါမင်းမလာနဲ့ဒါမျိုးဖြစ်ကုန်ရောဒါတွေကဖြစ်ကုန်ရောအလုံးဒုက္ခတွေရောက်ကုန်ရောအဲ့ဒါသာသနာမကျေပြန်တော့ကိုကိုတိုင်ဟောနိုင်တယ်လားဆိုတော့ကိုယ်လည်းမဟောနိုင်ဘူးဟောနိုင်တဲ့ပုံကိုလိုက်လည်းမကြိုက်ဘူးဒီလိုလူတွေညမှနိုင်ငံမှာအများကြီးမရှူလားရှိလားဟေ့ရှိတယ်ကတားအဲ့တော့မှတ်ထားအဲ့တော့ခန္ဓာကိုယ်တည်းမှာဘဲဘာသာစကားနဲ့ပဲပြောပြောကိုယ်ဘာသာစကားနဲ့ကိုယ်နာလဲထားဖို့မလိုလားလွတ်တလားဟေ့အဲ့ဒီကနေထွက်သွားတဲ့ဇာတ်ကား ပြန်ထွက်သွားလိုက်တဲ့စကားကောက်မင်တာပြလို့ရှိရင်ပူဓာလေးပေါ်ရင်လည်းဘာဖြစ်တာလဲဟဲအောက်နာလေးပေါ်လဲဟုတ်ပါရဲ့ရှင်နာလေးပေါ်လဲဟုတ်ပါရဲ့နာတာပေါ်လဲဟုတ်ပါရဲ့ဟမ်ဒါကြောင့်ရုပ်ပတိရုပ်ပတိဖောက်ပြန်တယ်ပါဠိလောကရုပ်ပတိမြန်မာလောကဖောက်ပြန်တယ်ဟဲ့နော်ဒါဖောက်ပြန်တယ်ဖောက်ပြန်တာဖောက်ပြန်တာပဲသိဟုတ်လားနော်ဒါဖြင့်ယာတာအောက်နာရှင်နာကြည်တာလေးကဖောက်ပြန်တာဖောက်ပြန်တာဘာတရားလဲယုတ်တရားဖောက်ပြန်တာဘာတရားလဲအဲ့ဒါယုတ်တရားကိုပဲဘာခေါ်တယ်လဲကာယဟောယုတ်တရားကိုပဲဘာခေါ်တယ်လဲယုတ်တရားကိုပဲဘာခေါ်တယ်လဲ เออဟုတ်ပြီဗျာဒါဖြင့်ဖောက်ပြန်တာတကြိမ်နဲ့လားအကြိမ်ကြိမ်လားဟဲ့အဲ့ဒါအကြိမ်ကြိမ်ဖောက်ပြန်တာကအမှုအကြိမ်ကြိမ်ဖောက်ပြန်တာကအမှုဖောက်ပြန်တာကကာယအကြိမ်ကြိမ်ကအဲ့ဒီဖောက်ပြန်နေဖောက်ပြန်နေမတိတိအောင်စောင့်ကြည့်တာကဘဒနာစောင့်ကြည့်တာကဘဒနာစောင့်ကြည့်တာကကာယနုဘဒနာဟောဖောက်ပြန်နေဖောက်ပြန်နေတည်နေတယ်ဆိုတော့ကစိတ်တွေပြန့်လွင့်လို့တည်တာလားတည်ကြည့်လို့တည်တာလားဟဲ့ အဲ့ဒါတ í ကြည့်တဲ့ဆရာတမာတိမပါဘူးလားတတိရောမပါဘူးလားအဲတတိခေါင်းဆောင်တတိပြဌာန်ပြီးတော့မှတိတာမို့တတိပဋ္ဌံဟောဗာပဋ္ဌံလေဒါကြောင့်ကာယနုပတနာတတိပဋ္ဌံပြောပြောပါတော့ကာယနုပတနာတတိပဋ္ဌံရှင်းောရှင်းလားကာယတဘုတ်အနုတဘုတ်ပတ္တနာတဘုတ်တတိပဋ္ဌံတဘုတ်အားလုံးမတဘုတ်လေ ဒါကြောင့်ကာယနုပတနာတတိပဌံရှင်းရှင်းလေးမြန်မာလိုပြောရင်ရုပ်ဖောက်ပြန်တိုင်းဖောက်ပြန်တိုင်းနောက်ကနေတော့အော်တာဖောက်ပြန်တာပဲအော်ဖောက်ပြန်တာပဲအော်ဖောက်ပြန်တာပဲဒီလိုလိုက်လိုက်တိပင်းတာဟုတ်လားလှုပ်ကနဲပေါ်တိုင်းလည်းဖောက်ပြန်တယ်စကနဲပေါ်တိုင်းဖောက်ပြန်တယ်ရှကနဲပေါ်တိုင်းဖောက်ပြန်တယ်ဖောက်ကနေရလာရင်ဟုတ်ကဲ့အောင်းနေပေါ်တိုင်းရင်အဲအဲ့လိုနောက်ကနေတော့အော်ဖောက်ပြန်တာအော်ဖောက်ပြန်တာအော်ဖောက်ပြန်တာပဲလို့တိနေတာဒီဘာတတိပဌံလဲကာယနုပတနာတတိပဌံတတိပဌံဒီယောဂလိုမှတ်ထား သမထအဆင့်ပဲရှိတယ်။မှတ်ထားတတိပဒံညီပါအဆင့်လဲသမထအဆင့်လဲဆိုလိုတာကယောဂလိုဖောက်ပြန်တယ်လို့တိမယောဂိအတိရားတယ်လို့တိတာကတော့ရက်သူယွာသားအတိဒါကြောင့်ဥတ္တရမနုဿဓမ္မဥတ္တရမနုဿဓမ္မဥတ္တရဆိုတာဥတ္တရဆိုမြင့်မြတ်တာပြောเนาะမနုဿဆိုတာကလူသားမန်တွေမတိတဲ့အတိမျိုးသိရမယ်။ရောင်းရင်းဝယ်ရင်းမတိတဲ့အတိမျိုးဖြစ်ရမယ်။ ยาวิงเวงก็ย้ายย้ายได้รู้ตีดาอ้าวเยอ้าวนะรู้ตั้วเยตั้วได้รู้จีนจีนได้รู้ถ้ากซี้ตั้วเยยาวิงเวงอะยะะเน้นต่านได้ไม่ตีได้ล่ะเอ้อน่ะซี้ยาวิงเวงตีได้อติမျိုးไอ้มาเน้นตีได้ติမျိုးห๊ะป่ะเนาะเอริอติแท้ตาหล่นเดอติผิดบ่รู้เดตามเนี่ยซี้ตุซี้ซ้าก็ย้ายย้ายได้รู้เว้ยตีมายารากูผับเปลี่ยนเนะรู้ตูไม่ตีอูหรอซินซ้าจิเลยบ้องย่อราม่มั้นละมั่นล่ะมั่นเน๊บะ အမအဒီတရားမျိုးဒီသင်တန်းမျိုးမတက်ဘူးတဲ့ပုံကရားရင်ရားရမယ်အောင်းရင်အောင်းရမယ်နာရင်နာရမယ်ကျင်ရင်ကျင်ရမယ်ဒါပေမဲ့စကန်းဝင်တော့လေနာတယ်အောင်းတယ်ကျင်တယ်တိတယ်ဟိုးအရက်ထဲနေပြန်လည်းရားတော့လည်းမပါတိတော့အောင်းတယ်ဆိုတော့လေအောင်းတယ်ပဲတိတယ်အောင်းနာလည်းအောင်းတယ်ပဲပြောတယ်ရားတော့လည်းရားတယ်ပဲပြောတယ်ပူတာလည်းပူတယ်ပဲပြောတယ်စကန်းဝင်မြန်တယ်လည်းရားတယ်အောင်းတယ်ပူတယ်ဒါလောက်ပဲတိတယ်ဆိုတော့ဘာထူးတော့ကမထမုန်ကြီးဟုံးကြီးမော ထမုန <ih ak deepen Legisl acy> ်ကဲထမင်းကောထမုန်ကဲဟုတ်ကဲထုံကင်းဟာဒါလိုပဲအင်္ဂလိပ်လိုပြန်လိုက်ပါလားပြန်လိုက်နဲ့ဟမ်ဒါထမုန်ကဲဟုတ်ကဲယောဂီပြသွားမှာပေါ့ဒါဘာမှမအတိမမတို့တော့ပဲနေဟိုဒါကြောင့်မဟုတ်တ္တိမနုဿဓမ္မလူသားမနဲ့မတိတဲ့အတိမျိုးတိရမယ်တဲ့ရှင်သောရှင်လာ၏ဒါဖြင့်ယတုယဝတာမတိတဲ့အတိတွေကဘာလဲဖောက်ပြန်တယ်လို့တော့မသိဘူး ရရတယ်လိ example, ု့ရောမိတယ်တိတယ်ဖောက်ပြန်တယ်လို့ရောမသိပါဘူးပူတယ်လို့ရောသိတယ်ဖောက်ပြန်တယ်လို့ရောမသိပါဘူးကျင်တယ်လို့ရောမသိပါဘူးဖောက်ပြန်တယ်လို့ရောမသိပါဘူးဒါဖြင့်ဖောက်ပြန်တယ်လို့တိတယ်အတိကဘာတိယောဂီအတိတရားဓမ္မရဲ့အတိရှင်းရှင်းလင်းလင်းဒါဖြင့်ဒုဒ္ခဓမ္မတွေကရုံးနံကနာတက်ရင်နဲ့ရုံးတက်ရင်နဲ့အလွတ်လွတ်ရင်နဲ့ခန္ဓာကိုယ်ကအောင့်နေပေါ်လာအော်ဖောက်ပြန်တာပဲဖောက်ပြန်တာပဲလို့များကိုကတိသွားလို့ရှိရင်ရုံးတက်နေနေယောဂီစိတ်ဖြစ်နေတယ် young dai na ba sai la he <laughs> tu ro khong sai paw ni da pha pyan da ba lo ti da da ja nga na da so le yu la <laughs> au ma la ma da au ba budu kwara le de di kwara de di kwara bi ya budu kwara le phaya shi te mlin kwai ma ye lo lo pyo da ma pa bun twa yin la yin ne le akulo sin jin la lo me yaw la ya la he da pyan ya da ao da jin da kai da kha da paw da ta cha ma la khan da ma la he a da ga ta cha la pha pyan da la ti lai da ga nyam ဖောက်ပြန်တာကခန္ဓာတိလိုက်တာကညံခန္ဓာပေါ်ပါရောက်ညံပါရောက်ခန္ဓာပေါ်ပါရောက်ညံပါရောက်ခန္ဓာညံရောက်ပဲရှင်းမလားပြီးတော့ငကိုတဲကအောင့်နာမှုအခုမှအောင့်လာတာဆိုတော့ဗာဖြစ်တာလေဖောက်ပြန်တာအခုမှကျင်လာတာဆိုတော့ဟုတ်ပါဗျာနာလာတာဆိုတော့ဟုတ်ပါဗျာလှုပ်နေပေါ်သွားတာဆိုတော့ဟုတ်ပါဗျာနှုတ်သူကတကယ်လဲဖောက်ပြန်လို့ကိုကလည်းဖောက်ပြန်တယ်လို့တိတာအမှားဒီလားအမှန်ဒီလားဟဲ့မှန်ပါသေးတယ်မှန်တာကယထာဘုဒ္တ์တိလိုက်တာကညံမှန်တာကယထာဘုဒ္တ์တိလိုက်တာက ပေါင်းလိုက်စားဟဲ့ဟုတ်တိုင်းမှန်စွာတီးတဲ့ညံစလို့တော့တော့ယထာဘုဒ်ညံမလားညံ၃ညံမဒီညံအရေးကြီးတယ်ဗျယထာဘုဒ်ညံနိဗ္ဗာန်ညံမညံနိဗ္ဗာန်သွားခြင်းညံ၃ညံမရှိတယ်တို့ကြလာညံ70ပါးညံ76ပါးတို့ညံ72ပါးတို့အဲ့ဒါတွေကတော့အရှင်သာရိပုတ္တရာကညံကြီးကြီးနဲ့ချဲ့ပြောသွားတာယောဂီတို့ဘုန်းကြီးတို့တကယ်နားလဲရမှာတော့ညံ၃ညံပဲဘုန်းကြီးတို့ဓမ္မဓမ္မစက္ကပောဒနသုတ္တမသွားကြည့်ဘုရားရှိခိုးရမြဟောတာညံ၃ညံပဲ essa nya kisah nya ketanya 3 nyam me hore do ja la yi nyam sin 16 baro nyam sin 12 baro so da ga a shin ta ri putta ra ji ga jwan jin le ma pa nat lun lu ma nyam kaung lo pian pyo twa dae sa ga bae hko go yi la yi ai ta ja ma lo do da ga da ma re a man no u ti che ga do ha da ma da si sia lo bae twa le australia na ngan twa dae u ti che ga da bae di de a che tu win pyo chin dae so lo so a me le me le mandalaya ni yangon yangon ga ni bi do ma bangkok bangkok ga ni bi do ma transit lo bi do ma australia sa da ya pi ကလေးကတော့အိုက်နိုင်ငံရောက်တဲ့အခါကျဆစ်ဒနီအဲရနီတော့ဓမ္မပါရမီအောင်အကောင်အှောက်ပြောကုန်များတယ်အဲ့ဒါတော့ဟုတ်ကောရလားဣအဓိကကတော့သူ့လူကျင်နာပါလေဘဲသွားလဲဩစတြေးလျနိုင်ငံသွားလဲဒါပဲဂျား hari ကဒါထည့်ပြောသားတာဒါလမ်းကြောင်းကိုထည့်ပြောသားတာဟုတ်ကောရလားဣအဓိကကတော့ယောဂရုနံပါတ်၁တိရမကရထဗုဒညာဘာညာလဲဟဲ့အဲဒါကြောင့်မလို့ယောဂရုပူရာအေးရာလှုပ်တက်နေတာတောက်နေတနေပေါ်လာတိုင်းပေါ်လာတိုင်းဘယ်လိုမှတ်မလဲရဲရဲပြောဘယ်လိုမှတ်ရမလဲဘယ်လိုရှုမလဲဘယ်လိုတိမလဲ เออก็มีถ้าဖြင့်ผ่องปัญญะตะเฉิงนั้นล่ะอเฉิงญินล่ะเฮะだจังผ่องปัญญะก็กายะอเฉิงญิงก็อนุส่องจิราก็ปัฏธนาติณีราก็ตติปทันปองไล่တော့กายะนุปัตตนาตติปทันถ้าဖြင့်ผ่องปัญญะงาละยุติยาละเฮะยุติยาครับ भैया ยุคชุโดยเป็มแล้วเว้ยกายะนุปัตตนาก็ยุคโกชุล่ะสมมุติยุคชุยุคโกบลุชุอ่ะมั้ยล่ะเปียเวรณาก็บลุชุอ่ะมั้ยล่ะเปียสิทธิ์ก็บลุชุอ่ะมั้ยล่ะเปียไม่ได้มันชุล่ะชิล่ะเฮะ ရှိတာမှတ်ထားပါရုပ်ကိုဘလို့ရှူရမလဲလို့မေးတဲ့ဆိုရင်မြတ်စွာဘုရားရဲ့အာဘောနဲ့မကိုက်ဘုရားရဲ့အာဘောကဘာလဲရုပ်ကိုရှူရမှလားရုပ်ရဲ့ဖြစ်ပြက်ကိုရှူရမှလားဟာဒါဖြင့်ရုပ်ကတော့ထဲတော့ရုပ်ရှုဆိုနေတဲ့ရုပ်ဘလို့ရှူရမလဲပြည်ဟာရုပ်ရှုဆိုတာဟေးရုပ်ကိုတွေးရမှာမဟုတ်ရုပ်ရဲ့ဖြစ်ပြက်ကိုတွေးရမှာရုပ်ကိုရှုလို့ရုပ်တွေ့နေရင်တပဌပီအောင်မှတ်ပါရုပ်ရှုလို့ရုပ်တွေ့နေပါလေလို့ကဲခန္ဓာဉာဏ်ရောက်မြေမာလိုပြန်ပြောအောင် ဒါကြောင့်ရုပ်ရှုလို့ရုတ်တွေ့နေတဲ့သမထာဆိုတော့တဘာလဲလာအောင်မေမြန်မာလိုတည့်ပြောအောင်မေပူတာပူမန်းသိရင်သမထာဒါပြောတာဗျအောက်နာအောက်မန်းသိရင်သမထာလှုပ်တာလှုပ်မန်းသိရင်သမထာကျင်တာကျင်မန်းသိရင်သမထာနာရနာမန်းသိရင်သမထာတွားတာတွားမန်းသိရင်သမထာစားတာစားမန်းသိရင်သမထာအိတ်တအိတ်မန်းသိရင်သမထာအိရာအိမန်းသိရင်သမထာဒါပဲပေါရာခန္ဓာသိတာဒီဘာတော့သမထာသမထာပဲရှင်ကိုရှင်လာဟိအဲ့ဒါရုပ်ရှုလို့ရုတ်တွေ့နေတာဒီဘာတော့သမထာ ပူတယ်အေးတယ်လှုပ်တယ်ငြင်းတယ်တောက်တယ်တင်းတယ်ဒါတခြားလားရုပ်တရားလားရုပ်တရားပဲသူဘာဖြစ်တာတုန်းဖောက်ပြန်တာဘာဖြစ်တာလဲဟဲ့ဖောက်ပြန်တာပါတရားရုပ်တရားပဲဖောက်ပြန်တာပါတရားရုပ်တရားပဲအတားပြင်းသူကရုပ်ရှုလို့ဘာတွေ့တာလဲရုပ်တွေ့တာရုပ်ရှုလို့ဘာတွေ့တာလဲအတားပြင်းဖောက်ပြန်တယ်လို့ကြည့်တာလဲတမထအဆင်မရှိသေးတယ်တို့ကြမ်းလားရဖောက်ပြန်တယ်လို့ကြည့်တာကဘာအဆင်လဲတမထအဆင်မရှိသေးတယ်ဖောက်ပြန်တယ်လို့ကြည့်တာဝိပဒနာအဆင်မရောက်သေးဘူးဗျရှင်းမလားရတပြင်းသူ့ရဲ့လက္ခဏာကဘာပြောတယ်လဲ ဝိပရိနာမလက္ခဏံဒုက္ခသစ္စာဝိပရိနာမလက္ခဏံအရှိခန့်ခိုင်မတည်နိုင်မယ့်ရိမ့်ရိုင်ပြူွက်ပျက်စီးဒီစီတော်ပျက်စီးဒီတော်ဖောက်ပြန်တာတခုတည်းမရဘူးဖောက်ပြန်တာတည်ရုံကတော့တမထားပဲဖောက်ပြန်တဲ့ဖောက်ပြန်တဲ့ဖောက်ပြန်တဲ့တည်တမထားပဲရတာပေါ်တာဖောက်ပြန်တာဟုတ်ဗျလှုပ်ကနဲပေါ်တာလဲဖောက်ပြန်ပါအောင့်ကနဲပေါ်တာလဲဖောက်ပြန်ပါကြင်ကနဲပေါ်တာလဲဖောက်ပြန်ပါဒါကြောင့်ယောဂီတို့ကိုပြောတယ်လေဖောက်ပြန်နယ်ဆိုတာကဖြစ်တာလို့ဖောက်ပြန်နေတာပဲလေဟေ့ တိတရားမျိုးကတကြိမ်နဲ့နာမလားအကြိမ်ကြိမ်နာမလားအကြိမ်ကြိမ်အကြိမ်ကြိမ်နာလဲလို့ရုပ်တို့နှလုံးသားထဲမှာခန္ဓာညံရောက်ဖတ်ကတဲ့မြင်သွားပြီဆိုပြီးပြီပြီသဘောကျလားရေးဒါကြောင့်ဒါကြောင့်ထကတကပြောတယ်လို့မှတ်တရားရှိမတုံးနိုင်တာလားမှတ်မိစေချင်တာလားမှတ်မိစေချင်တာပါဗျာမှတ်လဲမှတ်မိစေချင်တယ်ခန္ဓာပေါ်လဲညံရောက်စေချင်တယ်အသေးလဲစွဲစေချင်တယ်ရောင်ချာချာဝါတတနဲ့ဝိကတကဋံကထောတွေဖြစ်မဖြစ်စေချင်ဘူးသဘောကျလားနော်ဘိဒဝိတာရစ္စပတ်တော်ဖြစ်စေချင်တယ် သူမြားပါစတဲ့လမ်းမဆုံးစေချင်ဘူးလို့ပြောတာကိုတိုင်ခန္နာ냐ကိုတိုင်တွေ့ဖြစ်စေချင်တယ်ကိုတိုင်တွေ့မဟုတ်သေးတဲ့냐ကာလပတ်လုံးနာမဲကြည့်တဲ့ဆရာလာတိုင်းနာနာတတ်ထာအောင်တော်နကပဲသိနေအောင်မနာနာအတိအတိတော့တတ်ထာဆရာသမားကိုအုံတော်နကအယုလိုလျှောက်လိုက်လေအောင်မပြီးနိုင်မှုဟိုမူဟာကောင်းလို့လို့ဒီမူဟာပဲကောင်းတယ်လို့လို့ဟိုဆရာကလည်းမှန်တယ်လို့လို့ဒီဆရာကလည်းမှန်တယ်လို့လို့သူမြားပါစတဲ့သူမြားအဘေါ်နောက်မှလမ်းဆုံးနေရတာကိုတိုင်ခန္နာပေါ့ညံရောက်လို့လားမရောက်လို့လား ကိုတိုင်မတွေ့သေးရင်ချိန်ခွေမရှိသေးဘူးဗျကို့မှာချိန်ခွေမရှိလို့အလေးအကျောင်းနားမလဲသူများပေးသမ ्या နဲ့တင်းတင်နေမှာအလေးအကျောင်းနားမလဲတော့တပိဿာပေးပါ85ကျပ်သာထည့်ပေးရော့အပြည့်ကွာလေအလေးအကျောင်းနားမလာဟောက်တာပဲဒါတပိဿာပြည့်တာပဲ EU လာပြန်ချိန်ကြည့်သမားလိ85ကျပ်သာဟောက်တော့သွားပါပြီသွားပါပြီဆိုတော့ပြန်ပြောလို့လည်းမဖြစ်ပြန်ပြောတဲ့အခါကျတော့ပြောတယ်လေနင့်အိမ်မှထားခက်တာငါမတတ်နိုင်မလဲတဲ့အဲ့ဒါဗပါ့လို့ခံရတာလေအလေးအကျောင်းနားမလဲလို့ ရေချောင်းန้ําလည်းနဲ့ရွှေတော်ချောင်းဝင်လို့ကတော့ရှုပ်မဲ့တာပြန်သားဟုတ်ကောဖြစ်လာဟိဒီတိုင်းမဲ့ခန္ဓာညာရောဝိပတန္တနာကိုကြက်ကြက်နနအခြေခံကြက်ကြက်တင်ပြီးမှဆရာနဲ့မတွေ့လို့ကတော့သူမြပစလမ်းဆုံးမယ်သူမြခေါင်းရှုလို့ရှုမှာပဲသူမြခါရှုလို့ရှုမှာပဲသူမြကလေရှုလို့ရှုမှာပဲသူမြရရမှတ်ဆိုမှမှာပဲဒီလောက်ပဲရမှာပဲလေသူမမအဋ္ဌညာမှမရှိတာဟုတ်ဗျအအောင်တော်ကြလာဟိအဲ့တော့ဝေပန်ပတ်ကြစစ်စစ်ပြီးမဲ့ဆရာကောင်းသမားကောင်းနဲ့တွေ့ထားဖို့မလိုလားလို့ဒလား တိတ်လ <Yeah. S 1> ို့လားတိတ်အများကြီးလူတယ်လူမှတ်ကောင်းပ <Yeah. S 1> ြီဒါပြည့်လို <Yeah. S 1> ့ရှိရင်ပူဓာအေးဓာလောက်တဲ့ညင <Yeah. S 1> ်တာတောက <Yeah. S 1> ်နေတဲ့ညတာပေါ ओ, ်လာတ <Yeah. S 1> ိုင်းပေါ်လာတိုင်းဘယ်လိုမှတ်ရမလဲဟုတ်ညာအဲဒီလိုအစဉ်ကလေးတွေတော့တော့မှဒါတော့မှဝိပဿနာလားသမထလားဟေ့သမထပဲရှိသေးတယ်ဗျရုပ်စုလို့ရုပ်တွေ့နေတာပဲရှိသေးတယ်တို့ကြိုင်လိုက်ဒါပြည့်ရင်ရုပ်ဆိုတာကရှုရမှာလားသိရမှာလားသိရပါဘူးဒါကြောင့်မလို့တရားအပ်ထုတ်တယ်ဆိုတာဩော်ယောက်ျားမင်းမှာပုံက္ကတ္တဝါလားယုတ်နေနန်လားဟုတ်တယ်ဗျာကြဲကောင်းပြီအဲဒါကနေတော့မှ អត់តផ <that> oh ោបម្ចានដែរគាត់កផោបម right ្ចានដែរលុ lives, ះទី ਲੈ តអាមិនទីเนาะអើផោបម្ចានដែរលុះទីកឈិដែរយោគិទៅគាត់លុកក្នេះសូឡាកផោបម្ចានផោបម្ចានពីឡាណេទីនណឡាប៉ែតដល់ឡាអេអើអត់លុកក្នេះបော်ដែរកភេទដែរអីទៅមិនឈិដែរកភេទដែរលុកក្នេះបော်ដែរកភេទដែរអីទៅមិនឈិដែរកបងនិយាយណេលីផោបម្ចានដែរវេပြောៗភេទដែរវេပြောៗអឌូឌូវេទេម៉ាអឌូឌូវេเนาะផោបម្ចានណ အထဲကနေလည်းသဘောလေးလားသဘောလေးနေနေထင်းရှာလို့တက်ကြရလို့ပြောလဲမှန်တယ်ဖောက်ပြန်တယ်လို့ပြောလဲမှန်တယ်ဖြစ်တယ်လို့ပြောလဲမှန်တယ်တက်ကြရလို့ပြောလဲမှန်တယ်သူများပြုပြီမျိုးပေါ်လာတဲ့အတွက်တင်ခါရလို့ပြောလဲမှန်တယ်ဒါရီဒါပဲပြောနေတာပဲစကားလုံးမျိုးမျိုးနဲ့တို့ကြလာလေဒါပြန်လှုပ်ကနေပေါ်တာကဖြစ်တာအဲ့သဘောလေးမရှိတာကဖြစ်တယ်လှုပ်ကနေပေါ်တာကဖြစ်တယ်အဲ့သဘောလေးမရှိတာကဖြစ်တယ်လှုပ်ကနေပေါ်တာကဖြစ်တယ်အဲ့သဘောလေးမရှိတာကဖြစ်တယ်ဒါဖြစ်လေ ပြက်လဲအဲ့ဒါဖြစ်တာကိုမြင်တာကတတိပဋ္ဌာန်ဖြစ်လာတဲ့တရားလေးပြက်သွားတာကိုမြင်လိုက်တာကတတိပဋ္ဌာနာဘာဝနာလို့ပြောပါနာဆင့်လိုက်ရောက်သွားတယ်အဲ့ဒီကြာမှာဝိပဿနာဖြစ်တာဗျရှင်းလားယအပြက်ကိုမြင်မှပါတော့ဝိပဿနာရဲရဲပြောအပြက်ကိုမြင်မှပါလေအားလုံးသဘောကျရလားနည်းနည်းရှင်းခွင့်ရှင်းလားဒါပြင်တို့ကဘာမြင်အောင်စောင့်ကြည့်ရမလဲအဟမ်းအပြက်မြင်တဲ့ဒီစောင့်ကြည့်ဘာမြင်အောင်စောင့်ကြည့်ရမလဲ ဒါပြန်ကိုအမှတ်ကိုဥစားပေးရမလားသူ့တဘောကိုဆောင်ကြည့်ရမလားသူ့ဆိုတာဘယ်လိုရောအဲဒါကြမလို့ဝိပဿနာရှုတယ်ဆိုတော့ဝိပဿနာရှုတယ်ဆိုတော့ဘာလို့တတာတော့မဲတော့ခန္ဓာရဲ့ပင်ကိုတဘောကိုဆောင်ကြည့်တာဝိပဿနာတဲ့တဘောပေါက်လားရှင်ခန္ဓာရဲ့ပင်ကိုတဘောဆောင်ကြည့်တာဘာလိုက်ဝိပဿနာဒါပြန်ဝိပဿနာဆိုတာတော့အသာလေးသာဆောင်းသာကြည့် ground ကျိုက်เสียလည်းမလို့ဘူးဟုတ်လားနော်အတင့်အတ္တမရှုထုတ်မှုန့်နေเสียလည်းမလို့ပါဘူးမှန်မှန်လေးရှု မမန်ကလေးရှိုက်အတာလေးသာစောင့်နေတနည်းလှုပ်ခနဲဆိုအာလှုပ်ခနဲလဲတိတယ်မရှိတာလဲတိတယ်ဆိုအရအဖြစ်ပြမြင်တော့တာပဲဟုတ်ပလားနော်လှုပ်တာတိတော့အဖြစ်ကိုမြင်တယ်မရှိတာတိတော့ပြက်ကိုမြင်တယ်ရှင်းခွန်ရှင်းလားဤအဲ့ဒါဆိုလို့ရှိရင်ပြက်ပြက်ကိုမြင်တဲ့အတွက်ဘာညာညာပြီလဲဝိပါဒနာညာဘာညာညာပြီလဲတို့ကြောင့်ဥရိယဘယရှုနေမှာကဘာပြောတယ်လဲတမှုရိယဓမ္မနုပ္ပသေးဝကာယတမေဝိဟရတိတမှုရိယဓမ္မဖြစ်ပေါ်လာတော့ဖောက်ပြန်လာတော့ကာယတမေရုတ်တရကလေးအပေါ်နေ วิหารติปะซานะติติบิวะตะตะไบนะตุยะออกะปะลียะบาเปียวตะเลตุออกะเป๋นเนาะตะจองจ้ามะเรามะชาดิตะจองมีเนาะตะจองกะบาเปียวตะเลสอเลือนจึงเวยะตะมันนุปัตติวากายะตะมัยวิหารติโหผอดเปญดาลีติเหนียวนะเดเมนติเหนียวยังมาเน่เดอะหลีผอดเปญเดตะยากะลีเบเตวะชิมะเลซอเมนส่องจิไล่ไห่เดส่องจิไล่อะเป็ดกะลีกุเมนเมียนไล่เมเดอะเป็ดเต่เป็ดตาลีกุเมียนเนอะที่เมนส่งผัดตางส่องจิบาเดตุ๊ย่ะผิดตากะเวยะอะผิดตากะอุเดยะ ပြက်တာကဒါကြောင့်ပါဠိတာကပြောတယ်လေဝေယဓမ္မနုပ္ပတိပါဟောဝေယဓမ္မနုပ္ပတိပါကာယတမေဝေရဒီအဖြစ်ကိုမြင်တာတဲ့တိတိမြိနေတဲ့အပြက်ကလေးကိုပါမြင်အောင်စောင့်ကြည့်ပါဟဲ့ကိုကပြက်အောင်လုတ်တာလားစောင့်ကြည့်တာပဲလားစောင့်ကြည့်ပါကိုစောင့်ကြည့်တာနဲ့သူဘာဖြစ် BatchNorm ပြက်တာပဲကိုကြည့်လို့ပြက်တာလားစောင့်ကြည့်လို့ပြမှန်းသိတာလားစောင့်ကြည့်လို့ပြမှန်းသိပါအဲဒုလူလားမဒုလူပါအောင်ဒါကြောင့်အမလေးရတာရဲ့ရတာနေပါလို့ငါရှုပြစ်ရောတဲ့ရှုပလိုက်တော့ဘာဖြစ်လို့ပျောက်ရော တူရှုလို့ပဲပြောက်သွားတယ်ဆိုတော့အ되ပဲမျိုးတူရှုလို့ပဲပြောက်တာလားစောင့်ကြည့်လို့ပဲပြောက်မှန်းသိတာလားစောင့်ကြည့်လို့ပြောက်မှန်းသိတာပါပဲအဲဒါပဲကိုယ့်ရဲ့အာနာကိုယ့်ရဲ့ပယောဂပုဂ္ဂတူတရားရဲ့အာနာစက်လုံးမရှိဘူးကတိုးကြိုင်လားဟေ့ဖြစ် chainId ဖြစ် chainId ပြစ် chainId အဲဒါကြောင့်မလို့ဖြစ်လဲဖြစ်ဖြစ်ပြက်လဲအဲဒါကိုပါဠိကပြောတယ်တတိယပိုက်ကတမှုတရားဓမ္မဝေရဓမ္မနုပတိပေါကာယတမေဝေရတိ ตมุริยธรรมเวยะธรรมนุปติวากาตเมวิหริติปฐมาปาลีก็ตมุริยะทุติยะปาลีก็เวยะตติยะปาลีก็ตมุริยะเวยะอ๋อนะคุลงล้วยไปตามิ้นุเฮ้แหละผิดแยกเหมือนมากวิปัสสนาผิดมั้ยกว่าด่าเกลอด่าเว้ยရှင်ก็ရှင်ล่ะเฮ้เอ้อน่ะตะชั่วก็บาผิดแยกแล้วบาผิดแยกแล้วผิดแยกลูกผิดยังกูไม่ใจกูตู่อ่ะสีดาก็เลยขันธ์เอาเเละมาก็ผิดแยกไปสีดาซ่ากระเเละก็อสายาโกดายงะอาฉิกันปัญญาปรมาก็ไม่กวยอู မကွဲတော့တပြည့်ကိုတရားမေးပြီဆိုကြရက်ကဘာပေါ်တော့ဘာမြင်တော့မိးကြရက်ကဘာမြင်တော့လို့မိတာဘာမျဖြစ်ပြည့်စီတာဖြစ်ပြည့်မြင်မြင်မျက်နှာမှာတပါတခြားဖြစ်တာရှိလားမရှိဘူးမရှိလို့ဖြစ်ပြည့်ချိန်မိအဲ့စရာကမကြိုက်ဘူးတည်းဗျာဘာဖြစ်ပြည့်တော့ငါဖြစ်ပြည့်ရှိလို့ဖြစ်ပြည့်ရှိတယ်ဖြေတာကိုဘာဖြစ်ပြည့်တော့ නේ ဒါပေမဲ့သူ့ရဲ့လက္ခဏာကဖြစ်ပြည့်ကိုလက်မခံဘူးဆိုတဲ့အစ်ဗျာမပေါလားပါလားအဲဟံဖြစ်ပြည့်မှလက်မခံဗုဒ္ဓဘာသာမဟုတ်ဘူးဒီဘက်ကြလာဟေ့ ဒါကြောင့်မလို့ဘုန်းကြီးပြောတယ်လေအကိဝဆာကအရှင်းမဘာအယူရှိတော့ဖះအောင်မေးတော့ဟဲ့အကိဝဆာငားရအယူကအတင်ခဏ၅ပါးတိရှိအဲ့ဒီခဏနာ၅ပါးဖြစ်ပြီးပြတ်တယ်လို့ယူတာဘသူ့อยู่လဲဟဲ့ဖြစ်ပြတ်တယ်လို့ယူတာဘသူ့อยู่လဲဖြစ်ပြတ်တယ်လို့ယူတာဘသူ့อยู่လဲဒါဖြင့်ဖြစ်ပြတ်ဆိုတဲ့အယူသည်ဖះရယူဖြစ်ပြတ်မြင်အောင်ကြိုးစားခိုင်းနေတာသည်ဘသူ့อยู่ကယ်အောင်လို့ဖះရဘုရားယူကယ်အောင်လို့ယောဂီတို့ဘသူ့อยู่ကယ်အောင်လို့လဲဖះရယူကယ်အောင်လို့ခိုင်းတာတော့ကြိုင်လားဟဲ့အဲ့တော့ဘာဖြစ်ပြတ်လဲဆိုတော့ဖြစ်ပြတ်ကွန်မလက်မခံရင်တော့ ဒီပုဂ္ဂိုလ်ဖျားယူကြီးလို့ပြောလို့ရမလားမရဘူးအမွှေးပြီးရင်တေးပါပဲအမွှေးပြီးရင်လူတွေအမွှေးကိုမြှောက်လှင့်ပြီးတော့မှတေးမာကိုလက်မခံနိုင်ဘူးဆိုတော့ဗုဒ္ဓဘာသာလူပြောရမနေတဲ့တေးဒါကိုလက်မခံနိုင်လဲပဲဘာဖြစ်ရမှာလို့တေးလို့လဲပဲခရိယန်တိုင်းညံကိုအစ္စလမ်ညံကိုပြည့်နေတာဘောက်ကဘာပေါ်မှာဟုတ်လားရလက်မခံလို့မဖြစ်နိုင်တဲ့အရာဝတ္ထုကိုလက်မခံနိုင်ဘူးလို့စွန့်ညင်းနေတာလောကကြီးကစောင်းတင်နေတာပဲအမှန်တရားကိုလက်ခံပါလဲဆိုတော့လောကလူသားတွေကုပ်ပုတ်လိမ့်နေကြတာပဲ တကယ်တော့ဘသူမှရှောင်းလို့မရအမှန်တရားကိုသူလက်မခံနိုင်ကြဘူးဒါကြောင့်တေးဆိုတဲ့စကားကိုအချင်ဘူးမပြောနဲ့အမှန်တရားကိုလက်မခံနိုင်တာဒီလိုလူတွေကငါတို့ကလောကမှာကပ္ပိုင်းလှလဆောက်အမှန်တရားလက်ခံတယ်အလကားရှောင်းပြောနေတာ။သူရဲ့ခန္ဓာကိုယ်လေးတစ်စိတ်တစ်ပိုင်းကလေးတောင်မှသူရဲ့တတ်တန်းလေးတောင်မှသူလက်မခံနိုင်ဘူးဆိုရင်ပတ်ဝန်းကျင်ကအမှန်ဖြစ်အောင်ငါလှုပ်မယ်ဆိုအလကားကြွားနေတာဗျ။ဟုတ်ကောရလားဟေးအဲ့ဒါတကယ်အမှန်တရားကိုသူတို့မသိရှာလို့ဒါကြောင့်ဖိုးကျအင်္ဂလိပ်လိုတက်ချင်တယ်ဆိုတော့အဲ့ဒါပဲ ပြောချင်တယ်ပြောပြချင်တယ်တို့တို့တို့နားလဲအောင်ပြောရင်တို့နားလဲတယ်ဒီလူတွေอ่ะဟုတ်ก่อเหียล่ะเหด่าเจ้าหมดตารนาปลุเลยสุดากเบบาตาဝင်ไม่เพมีทุกหมดอလုံးส่วนเนาะอนันตตัตวะတွေကိုส่ายาส่ายาจွန့်จิเหลิมมาซัวติสาตีအောင်ပြောไปနိုင်มาตารนาปลุอ่ะเสี่ยวดาဟုတ်ก่อเหียล่ะเหเอตဲซุกเลเวะเนี่ยๆงะปี้เนี่ยเวะตาวๆบอบะบาเนี่ยซ่าๆซ่าดาอีไม่จีบาบู ဒိုခိတမှာအမအိုင်းဖခရလက်တက်နဲ့စာလို့ရှိရင်သာသနာပြုရတာအမအိုင်းတက်တာပါပဲလေရည်မြန်နဲ့သွားတယ်ရထားနဲ့သွားလိုက်ကားနဲ့သွားလိုက်ဖခရလက်တက်ကဆိုခြေကျင်သွားရတာဗျာကဲတွေးကြည့်ဟုတ်လားစုံမစားဘူးနဲ့ရေတောက်ရတဲ့အခါလဲဖခရမအမအိုင်းဖခရနောက်ကတန်ဃာကြီးအမအိုင်းဒုက္ခခံပြီးသာသနာပြုကြရတယ်ဒုက္ခတက်မှာခက်ခဲလို့ဆိုဘာခက်ခဲလို့လဲဘာမှဖခရလက်တက်နဲ့ရှင်းလိုက်ဘာမှမခက်ခဲဘူးလည်းကြောင့်တော်တော်တော်ပြင်ပနဲ့ပုံစံဖခရပဲအအောင်ပြုလိုက်တယ်တော်တော်တော်ပြင်ပနဲ့ဖခရပဲအအောင်ပြုလိုက်တယ်ဟဲ့မောင်တို့နော်မင်းပါပဲမှန်းလားမင်းပါညှင်းလား အမေကိုယ့်အဖေကတော့ဖနှမပါပဲနဲ့သွားလာတာမင်းကလူငယ်များနဲ့သွားဘာပင်ပန်းတာလဲကိုကိုစုံမနေရတာအင်းမင်းကြည်ကြောင်မလုံနဲ့မင်းသူများပြောတဲ့အခါကျဩစတြေးလျနိုင်ငံသွားပြီးတော့မှသာသနာပြုမယ်တဲ့မင်းစားပြီးအိပ်ပြီးတော့မှအမေတိုက်တေနောက်ခံတာဓတ်ပုံရိုက်ပြန်လာမင်းမင်းဘာသာသာနာပြုတာလဲမင်းမဆက်ဘူးလားအမေကိုကိုကဘာပြန်လို့ရလဲစုံမရတာအတတိုင်းကိရဒုတမောကိုကိုကစုံမဓမ္မနေမှလိုချင်ကိုကိုစုံမနေမှလိုချင်ပါလေဟဲ့ गावे तू न्या ဆုံးမဲ့ဆိုတာခဏတပြည့်ကိုကိုကိုဆုံးမတတ်ဘုံမလုလာလို့လားတပြည့်ကွက်နကုလဲတမထတဲ့ဥပဒနာမကွဲရင်လည်းမကွဲဘူးလို့လက်ခံတာကိုမတတ်တာမတတ်ဘူးလို့ဝန်ခံလိုက်မတတ်တာကိုတက်တဲ့အရောင်ကြောင့်လို့ရင်ဘဲတော်မှမတတ်တော့ဘူးမှာတာရှင်တော်ရှင်လာရအမှန်တရားကိုရှာဖွေတဲ့နေရာမှာအဆွဲဥပဒနာကိုဘေးဖယ်ထားမုတ်ကုတ်မာသီဝေဘူးစုံလန်းဆိုင်ဖို့တဲ့ခဏဖယ်ထားလိုက်ဒါလည်းအဆွဲတွေကြည့်ပဲဟုတ်မဟုတ်လားဟေအဲ့တော့မုတ်ကုတ်မာသီဝေဘူးစုံလန်းအဆွဲကဏဖယ်ထား ပြည့်တဲ့အခါကျတော့ကိုယ်အမှန်တရားကိုလက်ခံလက်ခံပြီးတော့မှအဲ့ဒီအမှန်တရားကိုစတင်လွှဲလိုက်တဲ့ရှင်တော်မြတ်ဗုဒ္ဓကိုပူဇော်ပါအတိညာနဲ့ပူဇော်ပါကိုကောအတိညာပြည့်တဲ့ဆရာသမားဒီဥတော်ကျလို့ရှိရင်မဟုတ်ကောဆရာတော်ပြားကြီးမာစိဆရာတော်ပြားကြီးပူဇော်ပါတို့ကြည်လားအဲ့တော့မဟုတ်ကောမာစိဆိုတာကတိုက်ခိုက်ဖို့မဟုတ်ဘူးအမြင်မှန်ရအောင်ပြည့်တဲ့ဆရာတော်တွေဆရာကောင်းတမားကောင်းတွေကြီးပဲဟုတ်ကောဟုတ်ရဲ့လားဒါကြောင့်မလို့အလုံးတို့အမီဘညီကွန်မာနောတာမဟုတ်ရင်မဟုတ်ဘူးဟုတ်ရင်ဟုတ်တယ်မမှန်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 နဲ့ တပြက်တတ္တလက္ခဏာတပ်ဖို့တော့မလိုလားလိုသလားဟဲ့တဲ့ကောင်းမိတာပြလို့ရှိရင်မှတ်ထားဖောက်ပြန်နဲ့ဖောက်ပြန်နဲ့ဖောက်ပြန်နဲ့ယာတိုင်းယာတိုင်းအောင်းနဲ့အောင်းနဲ့ကျင်နဲ့ကျင်နဲ့တိတာတိတမထလာဝိပဒနာလားဟဲ့ဟင်ဟင်ဟင်ပြန်ပြောပါတော့ပြန်ပြောပြန်ပြောပြန်ပြောကောင်းမိအဲ့ဒီပေါ်လာတဲ့ဓမ္မကလေးမရှိတာလေးကိုတွဲလိုက်မှသာလင်ပါလေဝိပဒနာပါလေကတာပြန်ဝိပဒနာအစဘယ်ကလဲအာနာပါနာအဲ့တော့တူတာလေးတိလိုက်မရှိတာလေးတိလိုက်တူတာလေးတိလိုက်မရှိတာလေးတိလိုက်အဲ့ဒါမနေ့ကလည်းဟောပါတယ်ဘာကံမထမ်းလဲ มูลากรรมฐานยายๆบอกว่ากรรมฐานแลให้มนะปัยอลุเปตยะมนาอ่ะได้ปกติสิบาดเลยไอ้ยอคีเนี้ยมันเปลี่ยนไปแล้วเนาะมูลากรรมฐานมูละสรอฉีกันอจาซงกามะสรวิปัตตนาฐานะสรเนียวิปัตตนาส่อ้ทุ้มแมยอคีเยอฉีกันอจาซงตอนเนียติมูลากรรมฐานเบเนียละน่ะติบยาตุตะบ้อเลิกะ2ข้องนี้กูจี้เนี่ยมาบ่วินเหลถั่วเหลวินเหลถั่วเหลติหนอเนี่ยก็တော့ตะมะทาเววินเหลถั่วเหลติหนองก็บ่าတော့ครับภาย လေသရာပါတရားလဲဟဲ့ဟောပြီຫນາດိပြပါတရားလဲညွတ်ະຄຸປောင်းစားແລະເລເລຍຫນາດိပြແລະမໂຕလားໂຕလားအဲ့ဒါໂຕနေတာဟာဘ ᱹ သူရတဲ့ဘောလဲရုပ်ရရဘောရရပြတော့ໂຕနေတာဘ ᱹ သူရတဲ့ဘောလဲပြပါဆိုပြလို့ရလားမရဘူးမໂຕရတဲ့내ပြ мян လားໂຕရတဲ့내ပြ мян လားဘာမရှိလို့လဲເຂົາຊິຮູ້ဟုတ်တယ်ແຫຼະຍະຍາပြဘာမရှိလို့လဲໂຕနေတဲ့ဘောလေးတော့ရှိတယ်အထဲကတော့မရှိဘူးໂຕနေတဲ့ဘောလေးတော့ရှိတယ်အဲ့ဒါကြောင့်အໂຕနေတဲ့ဘောလေးကປະမန် တိုးနေတဲ့ဘောလေးကအထေကပဉ္စဏတိုးနေတဲ့ဘောကအထေကပဉ္စဏအတိုးနေတာဘူးတည့်တဲ့ဘောလဲရုပ်ရုပ်ရဲရဲပြောတိုးနေတာဘူးတည့်တဲ့ဘောလဲရုပ်ရုပ်အဲ့ဒါရုပ်လို့ပြောလိုက်တဲ့စကလုံးကပဉ္စဏရုပ်ဆိုတဲ့စကလုံးကြီးကပဉ္စဏတိုးနေတဲ့ဘောလေးကပရမတ်ကဝိပဿနာရှုတာပဉ္စဏကိုရှုရမလားပရမတ်ကိုရှုရမလားပရမတ်ကိုရှုရမလားအဲ့ဒါတိုးနေတာလေးကိုအသာလေးစောင့်ကြည့်လိုက်ပေါ့ရှင်းမလားပရမတ်တိုးတာတုံမန်သိရင်ပရမတ်ကိုတွေ့နေပြီနော်စောင့်ကြည့် ဝင်နေလဲကုံသားရောတိုးနေတယ်တပွဲလေးရှိသေးလားရှိသေးရောဒါကြောင့်ပရမတ်ရဲ့ပင်ကိုသဘောကဖြစ်ပြလာတယ်ပြည်ပါဖြစ်ပြလာတယ်ပြည်ပါဒါပေမဲ့တိုးတော့ nga ဖြစ်တာဝင်နေလဲကုံနဲ့သွားရောတိုးဝင်တယ်တပွဲလေးရှိသေးလားရှိသေးရောမရှိတာပါဖြစ်တော့ပြည်ပါဒါပြင်ယောဂီလိုကြီး గే တလုံးကိုမြှောက်လိုက်တယ်မြှောက်ပြီနော်မြှောက်လိုက်တဲ့အခါကျတော့ဒီကဲလေးကတက်တဲ့အချိန်လေးနဲ့တက်သွားပြီနော်တက်သွားတယ်အပေါ်မှာမတက်မဲနဲ့အောက်ကိုပြန်ကျသလားတက်ပြီးမှကျသလားအဲ့တော့တက်နေဆိုတက်တဲ့အချိန်ကုံနေလို့ပြောတာလား 하나노အဲ့တက်တဲ့အချိန်ကလေးကုံသွားတာကတက်တက်မှုတဘောလေးပြတ်သွားပြီဟုတ်တယ်နော်ပြတ်ပြီးတော့မှ봐လေလေပြန်ပြောင်းကြတဲ့တဘောလေးဖြစ်လာတယ်မြကြည့်တည်းလေးယောက်သားရောပြတ်ပြတ်သွားပြီရှင်းခွင့်ရှင်းလားအဲ့ဒါဖြစ်တဲ့တက်နာကပြတ်တယ်ပြန်ကြတဲ့ဖြစ်တယ်အောက်ရောက်တာနဲ့ပြတ်တယ်ရှင်းရရှင်းလားဒါကြောင့်မလို့ရှူတယ်အဲ့ဒီမှာတက်ကနေဖြစ်သွားတယ်တက်ကနေဖြစ်သွားတာကပြတ်တာပဲပြတ်ပြီးတော့မှ봐လေထွက်လေအစားထိုးတယ်အစားထိုးတာကဖြစ်တာထွက်လေလေကုံသွားတော့ပြတ်ပြတ်သွားပြီရှင်းခွင့်ရှင်းလား ဒါပဲဝင်လေတခုမှလည်းဖြစ်ပြီးတော့ထွက်လေတခုမှလည်းဖြစ်ပြီးတော့ရှင်းောရှင်းလားအဲ့ဒါကိုနာစက်ကြရနနာဟောမနှုံးမလို့ရှိရင်တချို့ကဝင်လေမှလည်းဖြစ်ပြထွက်လေမှလည်းဖြစ်ပြပြောတော့ပြောကြတာပဲဒါပေမဲ့နှီးစနစ်ကမဖြစ်လာလဲဆိုတော့ရှုတော့ရှုတာပဲဘယ်လိုရှုလဲမှတ်တယ်တချို့ကဖြစ်ပြဟဲ့တူရတော့ဇိမ်ကြနေတာတူရအောင်မေမေမေဖြစ်ပြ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  တော့စုံးမှာဖြစ်ပြလို့ခြာဖြစ်တာအဲ့ဒါသူကိုယ်တိုင်မြင်တာလားစိတ်ကိုယင်တာလားစိတ်ကိုယင်တာဗျာတကြအဲ့လိုမဟုတ်ဘူးတကြဘယ်လိုလားသာဖြစ်အဝင်းမှာဖြစ်တယ်တော့မှတ်ထားရတာကဖြစ်ပြည့်ဝင်းလေးမှာဖြစ်ပြီးထွက်လာခြင်းမှာဖြစ်တယ်ဗျာအဲ့ဒါလဲမှန်လားမားလားရေမားတယ်ဒါကြောင့်မလို့ဝင်းလေးတကူမှာလဲဖြစ်ပြီးတော့ဒါပြည့်ရှူလိုက်တဲ့ကာမှာတူတာတူမန်းတိရင်ရောက်ပြီးပါသူကလဲ ဖြစ်ကိုတိတာဟုတ်လားနော်ဝင်လေလေးကုံကတိုးဝင်တဲ့ဘက်လေးရှိသေးလားအမရှိုလို့တိမအောင်တီအဲပြက်သွားပြီပြက်ပြီးပြက်သွားတယ်လားထွက်လေအစာထုတ်လားပြက်အစာထုတ်လိုက်တဲ့အဲ့အတွက်ကြောင့်မလို့ထွက်လေအစာထုတ်တယ်လေတီးနေတော့တူတာတူမန်းတိနေရင်အဖြစ်ကိုတိတာဖက်လေလေးကုံကတာတိုးထက်တဲ့ဘက်လေးရှိသေးလားဒါပြင်းဝင်လေတစ်ခုမှလည်းပြပြီးတော့ထွက်လေတစ်ခုမှလည်းပြပြီးတော့ဒီလိုတိချင်းအပြည့်တပိတော့မှဘာကျေစုများတယ်ဖျားလို့မေးသူကမေးတင်လားဟေ့မေးတင်တယ်အဲ့တော့မေးလိုက်တဲ့အခါကျတော့မှယောဂကလူအလုံးမှတ်ထား နာတိပြန်ဝင်လေထွက်လေဖြတိယုံန္ဒမထိတာကတိုးနေတာကရုပ်အီတဘောလေတိတာကနှမ်းရတဘအဲ့တော့ဖြတိယုံန္ဒမဖြစ်ပြက်ကိုမြင်တဲ့အတွက်ဒီကတော့မာကျေသူများတယ်လေဘုရားလို့မေလို့ရှိရင်တိုးနေတာကဘယ်ပြည့်ရတဘလဲညိုရတဘတိနေတာကနှမ်းရတဘတိုးနေတာကညိုရတဘတိနေတာကအဲ့အဲ့လိုအခြေကနားလဲထားတဲ့အတွကြောင့်မလို့တိုးနေတာကကွက်ကောဝလာထင်ထင်ရှားရှားလားရှင်းရှင်းလားတိနေတာကရောထင်ထင်ရှားရှားတိုးနေတာလဲရှင်းရှင်းရှားရှားတိနေတာကလဲ အဲ to, oh, to no. mm ့တ hmm. <pi> ော့ဩတိုးတာကရုပ်အီတဘောတိတာကနာရဲ့တဘောလို့ပိုင်ပိုင်နေနေတိထားတဲ့အတွက်ကြောင့်တိုးနေတဲ့တဘောလေးကပိညတ်လာပရမလာဟေပရမဟုတ်ပြီဟုတ်ပြီဟုတ်ပြီတိုးနေတာဟာပိညတ်လာပရမလာဟေအဲ့ဒါကိုရုပ်လို့ပြောလိုက်တာကပိညတ်ថាပြင်းဝိပัต္တနာရှုတာပိညတ်ကိုရှုရမလားပရမတ်ကိုရှုရမလားအဲဒါကြောင့်အဲ့ဒီလိုဩတာတိုးနေတဲ့တဘောလေးကတကယ်ရုပ်ရဲ့တဘောလေးပဲလို့ပိုင်ပယ်နေနေပိုင်ပိုင်နေနေကြီးတင်နန်းမှာတိထားပြီးပြီတကယ်ကိုယ်အလွတ်လွတ်တဲ့အခြေကြတော့တိုးတာတမန်သိရင်တော့ပြီ တပိစုံမြတ်လာတော့ကိုယ်ကတခြားတရားအထုမှာတူတာကယုတ်တိတာကနတူတာကကြောင့်တိတာကကြောင့်သွားလုံးနေအောင်ပဲဒါသွားမလို့အဲ့ညံအောင်ကြာသွားမယ်အဲ့လိုမလောက်အောင်အဲ့လိုမလောက်အောင်ဟုတ်လားနော်တူတာတူမန်းသိရင်တော်ပြီယုတ်နံကြောင်းကျိုးဆိုတာကမှတ်ထားယောဂီတို့တရားအာမထုတ်ခင်ကြိုသိရမှာဗါရက်အဲအခုလို့အခုလို့သင်နှန်းတက်ထားရမယ်လို့ပြောလား ဟိုတရားအထက်မှာလက်တက်လုတ်တဲ့ခါကျတူတာကရုပ်တိရက္ခနအကြောင်းကားချိုးတော့သွားလုံမနေနဲ့အော်ဒါတူတာကပညာတိရက္ခနအလှုံနေအောင်မရကြယောကပရယောကပညာတိုးရတဲ့ဘောကပရမသွားလှူရစာပြန်လိုဖြစ်နေဦးမဲအဲ့ဒါအဲ့ဒါတွေဘာမှမဆိုင်အဲသွားမလုံနဲ့တော့အဲ့ဒါတွေကဟိုတရားအထက်မှာအထောက်မှန်ဖြစ်အောင်လို့တရားအမထုတ်မင်ကြိုပြီးတော့ទីထားမှာဟိုမှာသွားလှူရမှာမဟုတ်ဘူးနော်ဒါကြယုတ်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 ရှုပါနာနာနာရှုပါဆိုတော့အဲ့ဒါယောကလွယ်ပြီးအဲ့ဒါအဲ့ဒီနိစ္စနဲ့ဘုရားမဟုတ်ဘူးအဲ့ဒါတွေ တို့ကြလားဖះကယုံຫນံကိုရှုရမယ်လို့မပြောဘူးယုံຫນံကတိရမှာတိเสียရှိတာတိရက်တကာရတိစင်တယ်ဘာတိရတိစင်လဲတကာရတိစင်ဒါကြောင့်မှတ်ထားໂຕနေတာဟာဘာလို့ရတယ်ဘောလဲရုပ်ရက်ဘောကွက်ကောလာထင်နေຊャຊャလားတိနေတာကဘာလို့ရတယ်ဘောလဲကွက်ကောလာထင်နေຊャຊャလားတိနေတာကတိုးတာတိုးမန်းတိနေတာတိုးတာဟာရုပ်ရက်တဘောလို့တိကြတော့ကအမှားတိလားအမှန်တိလားမှန်တာကတမ္မာမှန်တာက

ဒါကြတူရရတဲ့င um ားရ uh, တဲ ja yup ့ရောက်ကြရတဲ့မိမရတဲ့စသည်အားဖြင့်6တော့ကရောင်းတာခေါင်းကရားတာပေါင်ကရားတာလက်ကရားတာလို့အဲ့လိုခေါင်းကခြေလက်ပေါင်ကစသည်အားဖြင့်အိုခန္ဓာကိုယ်အစိုက်အပိုင်နဲ့အမြည်နာမှတပ်ပိညာစွဲနဲ့တည်နေတဲ့အတိမန်တဲ့တမာဒိဋ္ဌိမဖြစ်တို့ကြဒါမှတဘပေါရလားမပေါပါဘူးဒါကြပရမတ်ကိုအမှန်မြင်မှဗာအမြင်လဲတမာဒိဋ္ဌိအမြင်ဒါကြောင့်မလို့ဖရရှေကိုတော်မြတ်ကြီးအဲ့လိုတော့ကြကျေးဇူးရှင်မဟုတ်ဆိုတော့ဗျာရပါဟောတာပေါ့ဒါကြောင့်မလို့အာဒုဝေဟိတုဒုဝေပစ္စယ तावकत्त तंमा ဒိဋ္ဌိယမင်းကတော့ဟုတ်ကဲ့ดิမင်းကတော့ဟုတ်ကဲ့ดิလေဒုဝေ හේ တုဒုဝေပစ္စယတာဝကတ္တ तंमा ဒိဋ္ဌိယတာဝကတ္တတာဝကဆိုတာဟေးတဲ့ तंमा ဒိဋ္ဌိယအမြင်မှမျိုးလုံးရှိရမယ်တဲ့ဘာမျိုးလုံးလဲအမြင်မှပါအဲ့ဒီအမြင်မှမျိုးလုံးရှိဖို့အတွက်ဆရာကဘာလုပ်ပြရမလဲလို့မိရစ်အမြင်မှမျိုးလုံးရှိဖို့တိ ယုံຫນံကိုလည်း填ပေးရမယ်ចောင်းជូចကိုလည်း填ပေးရမယ်ပညာបរမတ်လည်း填ပေးရမယ်အဖြစ်အပျက်ကိုလည်း填ပေးရမယ်အရှိကအရှိညာကို填ပေးရမယ်ပြိဿတ်သမုပတ်ကို填ပေးရမယ်သစ္စာတရားကို填ပေးရမယ်ဒါကြောင့်တဒုဝေហេតុဝေစစ်စစ်အက္ကမာမြေហេតុအចောင်းတရားနှစ်ပါးဒု ਆ နှစ်ခုဗျအចောင်းတရားနှစ်ပါးတအចောင်းတရားတစ်ပါးကပါလဲသစ္စာတရားနာမယ်ဘာတရားလဲသစ္စာတရားဟာဒါပြန်သစ္စာတရားဆိုခန္ဓာဘာဘာဟုတ်တဲ့တရားလဲသိပါဗျာအခုတည်း填နေကြပဲခသင်းနေတာပဲအဲ့ဒါ ก็เข้าอีล่ะเอ๋ h ได้จ้ะมื้อติขันธัญญะย่อเตยปัญญากะบะลุปรมัตถะกะบะลุอภิเขตกะบะลุอัพเพกะกะบะลุตมตถะกะบะลุวิภัตตะนะกะบะลุไม่เห็นล่ะตินดิล่ะตินไปนี่แหละย่อเอ๊ะดิโลโกยังตินเอามากว่าแหละไม่เห็นแม้แต่ย่อล่ะชูให้มั้ยไม่เอากว่าแหละยาๆแหละออกๆแหละจิ๋นๆแหละติနေอยู่นะน่ะดาววิภัตตะมันผิดรู้กว่าแหละရှင်กว่าရှင်ล่ะเอ๋ h อุตตริมนุษย์ตธรรมผิดก็ไม่ผิดรู้กว่าแหละลูตํมันนี่แท้ตาหล่นต้ออฏิหลุเป๊าะหลุไม่เอาอุตตริเนี่ยๆมนุษย์ตหลุ ဩတ္တရိมนုဿဓမ္မလူသားမန်တွေတက်တာရွတာရွပို့ရပို့ရတည်တော့အတိမျိုးဖြစ်ရမယ်သူသူငန်ငါရောက်ကြမိမတည်တယ်လို့တည်တဲ့အတိမျိုးမဖြစ်စင်းနဲ့တော့ကြလားဒါကြောင့်အရင်ကတည်းကရတာပေါ်ရတာပဲတည်တယ်ဖောက်ပြန်တယ်လို့တော့မဖြစ်ဘူးအများတော့အဖြစ်မောက်ဟဲ့လားဒီကတင်နန်းတက်သွားတဲ့ယောဂီကြတော့မှတကယ်တရီထားတဲ့အခါကျတော့အမေအဲ့ကျမှသမင်းလေးချက်နေတဲ့ရတာလေးပေါ်ဩဖောက်ပြန်တာပဲအောက်တာလေးပေါ်လာလေဒါတောင်တရီထားအောင်မ တိမီဒယ်လိစင်ထုံးသာန်တိုင်းကုပ်ပြစ်တာပဲဖောက်ပြန်တယ်လို့ကမလာဘူးဗျဟုတ်ကોဟင်လာဟိအေးဒါကြောင့်မလို့ဒုဒကရကမနေတည်းတော့စိစစ်တွေ့ရေးရေးပေါစိစစ်ဆဆတင်ထားတာတော့မှတကယ်ပေါ်လာရင်လွဲသေးတာဗျဟုတ်ကોဟင်လာဟိထုံးသာန်တိုင်းကရိုးရ๋าကငံမတ်ကစူးတော့တာလေရာရာရဆိုကုပ်ပြစ်တာဟုတ်ကોဟင်လာဟိကဲကောင်းပြီလေကြမတ်တော့ဒါပြန်ဒုဒကရကမတ်တာအဲ့တော့ပေါ်လာတိုင်းပေါ်လာတိုင်းဖောက်ပြန်တယ်လို့သိတာကအမှားသီလားအမှန်သီလားအမှားမြင်လားအမှန်မြင်လား မှန်တာကတမ္မာမြင်တာကဒိဋ္ဌိပေါက်လိုက်တော့တမ္မာဒိဋ္ဌိအဲ့တော့ပေါ်လာတဲ့တရားကလေးဝင်လေလေကုံသွားတိုးဝင်တဲ့ဘက်လေရှိသေးလားရှိသေးပါဘူးရှိသေးရလားရှိသေးပါဘူးဒါပြရှူလိုက်တော့ကမတိုးလိုက်တော့လားတိုးပါဘူးတိုးတော့ nga ဖြစ်တာဝင်လေလေကုံသွားတိုးဝင်တဲ့ဘက်လေရှိသေးလားရှိသေးပါမရှိတာကပြက်ပါဖြစ်လဲပြက်လဲဖြစ်လဲပြက်လဲဖြစ်ပြက်ကတပြိုင်နဲ့လားဖြစ်ပြီးမှပြက်တာလားမရှိပါဘူးအဲ့အဲ့ဒါမှအမှန်အဲ့ဒါမှအမှန်ဒါကြပြက်ပြက်ကတပြိုင်တည်းလိုအောင်မနေအောင်မဟုတ်တယ်မလားဒါကြအသေးလေးမွေးတို့လိုဖြစ်နေမှာပေါ့ မွေးရောမွေးတယ်အသေးလေးမွေးတယ်ဆိုတော့ဒီပုတ်ကဘယ်နေသွားတုံးချလို့ရမှလဲတခါကြီးဦးမြစိုးတွေးဦးမြစိုးလားဦးမြစိုးအင်းမွေးက래ကအသေးလေးမွေးပြီဆိုတော့ဒီကလေးကဒီပုတ်ကဟာလောကကောင်းစားရွတ်သူ့အတွက်လည်းဘာမှမလုပ်နိုင်လောကရွတ်လည်းဘာမှမလုပ်နိုင်တော့ဒါပေမဲ့သူကလူยาဝင်လို့ပြောလို့ရသေးရလားမရတော့မရတော့သူတိုက်မိတယ်လည်းဘာမှအကျိုးမများတော့သူ့တည်းလည်းအကျိုးမများမိဘအတွက်လည်းအကျိုးမများတော့ဘာလို့မွေးက래ကအသေးလေးမွေးလာတာလဲ ဒါကြောင့်မလို့အဖြစ်နဲ့အပြက်ကိုတ བྱ ိုင်နဲ့ပေါ်တယ်လို့ပြောလိုက်တာဒီအသိမွေးတာလည်းပြောလိုက်တာအတူတူပဲရှင်ကောင်းရှင်လန်းအတိတ်ပဲမရှိတဲ့သက္ကလုံးကိုလက်မခံပါနဲ့ဖြစ်ပြီးမှဖြစ်ပြီးမှအဲ့ဒီလိုဖြစ်မှဆိုတော့မြတ်စွာဘုရားသုံးခွသောသက္ကကကိုသုံးခဏ်တိတိထက်ခါလက်ကပြောတယ်ဘယ်လိုပြောတယ်အနေဆဝတသင်္ခါရဥပ္ပဒါဝယဓမ္မိနောဥပ္ပိစိတ်ဝနိရောစန္တိသုံးခါပြောတယ်အနေဆဝတသင်္ခါရသင်္ခါရဖြစ်တဲ့ဝနိစ္စာပြက်ဖြစ်ပြက်ဟုတ်ပါလားနော် ဖြစ်ပြီးမှပြက်တာကွအနေဆဝရဒ္ဓသင်္ခါတာဥပ္ပါဒဝေယတမင်းတော်ဥပ္ပါဒဖြစ်ဝေယပြဖြစ်ပြီးမှပြက်တယ်ကွနောက်တခါမင်းတို့ငါထပ်ပြောဦးမယ်တဲ့နာတိကြီးနဲ့နားထားတဲ့ဥပ္ပိဇိတဝနိရောဓံတိဖြစ်ပြီးမှပြက်တာပါကွာတုံးခွန်ပြောတာတုံးခွန်ထပ်ခတ်တက်ကပြောတာကဖြစ်ပြက်ကတပြိုင်တည်းပေါ်တယ်လို့ပြောတယ်ဘုရားပြောတာလည်းကားဖြစ်ကုန်ပြီဒါကြောင့်ခစ်တဲ့ဘာသာပြန်မှားယွင်းသွားရင်လည်းပဲဗုဒ္ဓတေသနာအတိအကျမရနိုင်ဘူးဒါကြောင့်မလို့ဘုန်းကြီးဂျားကန်ဘာသာပြန်ပြောမှမင်းသိကြောက်တာ ဖုန်းကြီးစကမ္မမရောက်တဲ့အခါကျတူဘာသာပြန်ခေါ်ပြီးပါမယ်မညာလို့ရပြီတော့ကုတ်ကိုခေါ်မယ်လို့အဲဒါအကုန်လုံးပဲတိနနဲ့တို့လာလိမ့်မယ်လို့ဘာသာပြန်အံခံနိုင်မှုလို့တူမားရင်ဖုန်းကြီးကအမှားဖြစ်တော့မှာတို့ကြလားအဲ့တော့တူများဘာသာပြန်တာမကြိုက်ဘူးတော့ကုတ်ကိုဘာသာပြန်ရအောင်ကျူစားဒါရှိတော့လာပဲဟုတ်တယ်မလားကုတ်ကိုကျူစားကုတ်ကိုအင်္ဂလိပ်ဟိုဒီ language တွေဘာတွေပြပြအောင်ပြောနိုင်အောင်ကျူစားဒါရှိတော့လာပဲဗျဟုတ်ရဲ့လားဟိဒါကြောင့်အော် ဒီအင်္ဂလိပ်စကားတက်တဲ့စကားပြောနိုင်နေဆိုရင်လည်းပဲလက်တွေအလုံးမလုံးထားရင်ဒီယောဂီကိုအမှန်တမ်းပြအောင်ဘယ်လိုပြောမလဲသူဟုတ်ရလားနော်အမှန်တမ်းပြအောင်ပြောဖို့ကမလွယ်ဘူးကြာဒါကြောင့်တကယ်လက်တွေပရိယတ်တိရှိနေတဲ့အချိန်မှာပฏิပတ်တိမကွာအောင်လုပ်ပရိပတ်တိလမ်းကြောင်းမှတ်ဖို့ပရိယတ်တိမကွာအောင်လုပ်ဖို့လိုတယ်ဟုတ်ကောဟုတ်လားကြီးကဲကောင်းမြတ်ကထားကြတော့ဒါပြင်းဖောက်ပြန့်နေလေးကဖောက်လဲဖောက်ပြန့်နေပြက်လဲပြက်စီးလဲအဲ့ဒီပြက်စီးတာလေးကိုမြင်လိုက်ရင်သံမာသင်္ကပ္ပတက်လာပြီ တယ်လာပြီပြတွေ့လားတက်ကောင်းတဲ့တရားတွေပြဖောက်ပြန်တဲ့မျက်နှာကသံမာတိတိဖောက်ပြန်တဲ့တရားကလေးပြည့်စิดတာလေးမြင်လိုက်တာကသံမာသင်္ကပ္ပဩကိုတိုင်မြင်လိုက်တော့မှအာဟုတ်ပါလားတယ်မှန်မှန်လားဒါမျိုးပေါ့တရားလေးတက်တဲ့ခန္ဓာကိုယ်လှုပ်နေပေါ်တာကဖြစ်တာအဲ့ဒါဘာလို့မရှိတာကဖြစ်တာလှုပ်နေပေါ်တာကဖြစ်တာအဲ့ဒါဘာလို့မရှိတာကအဲ့ဒီမရှိတာလေးကိုကိုတိုင်မြင်လိုက်တော့မှကိုတိုင်မြင်တော့ကိုပိုင်ပိုင်နေနေဘာလို့တလဲဆုံးဖြတ်တာ ပိုက်ပိုင်နေလားဗာလိုက်တာဆုံးပြတ်တာအဲ့ဆုံးပြတ်ချက်ချလိုက်တာကိုသင်ကပလို့ခေါ်တယ်ဆုံးပြတ်ချက်ချလိုက်တာဗာလေသင်ကပတော်အတွေးကအကြမ်းစီဆုံးပြတ်ချက်ကမှန်မှအလုတ်ကလည်းမှန်တာအတွေးကအကြမ်းစီဆုံးပြတ်ချက်ကမှားရင်အလုတ်ကလည်းမှားချက်တလောက်လုတသက်လုမှားနေကြပါဗျတို့ကြိုင်လိုက်ရဒါကြောင့်မလို့ဖောက်ပြန်ပြီးရင်တီတာလားပြက်သွားတာလားအဲ့ပြက်သွားတာလေကိုသူများမြင်မှလားကိုတိုင်မြင်တာလား ဒါကြဗိဒ္ဒတ္တဓမ္မပတ္တဓမ္မဝိသိဒ္ဒတ္တဓမ္မတိဏ္ဏဝိသေကဆိုအပရပ္ပစေဝိတ္တာရစ္စပဒဝိကတ္တကဒံကထောလို့ဓမ္မစကပုဒ္ဒဏ္နပုံတံဒီလိုဆိုတာပေါ့ဗျဗိဒ္ဒတ္တဓမ္မကိုတန်းနေရမယ်တဲ့သူများကဖြစ်ပြဲဆိုဖြစ်ပြဲဖြစ်ပြဲဖြစ်ပြဲဟွမလို့ကျုံတို့ကျအဲ့ဒါတွေပဲဖြစ်ပြဲရှုဗာလာလာဖြစ်ပြဲရှုဆိုတော့ဖြစ်ပြဲဖြစ်ပြဲဘယ်ကဖြစ်ပြီးဘယ်ကပြမလားမသိဘူး 啊！那么我牙了，牙了，牙了！皮皮大叔，哦，老多的多，皮皮，皮皮多，皮皮老熟人，你牙了啊？大大多没，听你牙多才得。哎呀，谁家看人皮皮死了？皮皮，皮皮，皮皮，皮皮！谁听讲了？皮皮老话牙了，宝宝牙了，别了，别了，谁听了？皮皮，皮皮，皮皮，我牙牙牙牙了，这宝宝牙了多，讲了谁没笑了？皮皮把手。我听伢子讲，咱谁也没笑了啊！你说，说皮皮老人大大没，澳门的宝宝牙了了，皮皮把手。 ตัวอึดเพี้ยนๆหล่นเลยว่ะป๊อปู่ย่าตายายละจาละไอ้การเนี่ยสึกกะผิดเพี้ยนเล็กกะกงเยอะสึกกะเล็กกะสึกกะเล็กกะไอ้ถ้ามาดูโยคีนี่ไม่ป่าอุ้มมะล่ะไม่ป่าอุ้มเนี่ยเอ๊ะมะมาเลยอ๋อมะมาเลยอ๋อไม่ใช่ว่ามันมั้งกูไล่ไล่ได้ละ นะเอ๊ะแต่จำไม่รู้ตีนาเหลมูก็ตึกอี้ยี้จีตาแต่จำไม่รู้ผิดตาแล้วตีอ่ะมั้ยต่กตาแล้วตีอ่ะมั้ยผิดตาเนี่ยนูก็တော့อ๋อดาตะแกอแทไม่ป่าตะโบเนี่ยตะแต้ขันนะตะโบไปมันน่ะตีตาก็ตัมมาทิฐิเออปอล่ะเนี่ยตะมาก็ปิดตาละเห็นไล่ตาก็ตัมมาติงกัปผ่อเปลี่ยนเนี่ยผ่อเปลี่ยนないไม่ติติเอาส่องจี้ไปนี่ล่ะก็ตัมมาตติบาละเลตัมมาตติอ่ําอันได้เนี่ยส่องจี้ตาดิตัมมาตติไอ้นี่มาอ๋อ ဝင်လေတက်လေ5မိနစ်7မိနစ်တန်းအောင်တိုးဝင်တိုင်းတိုးထွက်တိုင်းတိုးဝင်တိုင်းတိုးထွက်တိုင်းဖြစ်တိုင်းပြက်တိုင်းတည်နေလေဆိုကတော့စစ်တည်ပြက်လွန်းလို့လားတည်ကြည့်လို့လားပြည်ကြည့်တာကသံမာသမာတိအမှားမြင်မို့လားအမှန်မြင်မို့လားအော်မှန်တဲ့အတိုင်းတည်ကြည့်တာမို့လို့သံမာသမာတိအဲ့ဒီမမတည်ติအောင် suit down နဲ့ဖြစ်ပြက်မြင်လာစောင့်ကြည့်လို့လားစောင့်ကြည့်အဲအဲ့ဒီစောင့်ကြည့်နေတာကိုသံမာဝါရမားတဲ့စောင့်ကြည့်တာပါလေသံမာဝါရမားဒါကြောင့်မလို့မက်ခင်ဘဏပါလေ ၅ပါမက si ္ကင်2ပါဒါကြောင့်ပညာမက္ကင်က2ပါတမာရီမက္ကင်က3ပါပညာမက္ကင်က2ပါတမာရီမက္ကင်က3ပါဒါကြောင့်မလို့အရှုညံအရှုညံမက္ကင်5ပါဆိုဒီမာဆိုတော့မဆောက်အပြာလေးတဲ့မရေးထားတယ်ခင်ဗျတော့ဒါကြောင့်ယောဂီတို့အခုရထားတယ်ဟာဒီအပြဆောက်အပြကလေးဟာလေတာမန်တဲ့ဆောက်မအောင်မင်းလက်အပေါတလုံးမမပေါ့အဲ့ထမခန္ဓာညာရောက်တဲ့ကြည်ရတာ ယောဂရီယဝီးဘာတနအလလတ်တဲ့ညမှာအထောက်ပံ့ဖြစ်စေမဲ့စကလုံးလေးကြီးရလာတာတယ်မအပုမပါဘူးလို့တကယ်တမ်းတန်တန်းတက်ပြီးတကယ်တမ်းတရားစခန်းကိုဖွင့်ပြီးတော့ဒီစာအုပ်ကအသက်ပဲဒါသိအရေးကြီးတာဒီဟာလေးကြည်ကြည်ပုံမနာရထားပြီးဆိုရင်ယောဂရီဘမစကခန်းဝင်သဘောပေါက်လာလိမ့်မယ်ဒါအရေးကြီးတဲ့စာအုပ်ကလေးလို့မှတ်မယ်နော်ကဲကောင်းပြီဒါပြလို့ဆိုဘုရင်တို့အဲ့ဒီမှာစာအုပ်အုပ်900ပါပါတယ်အဲ့ဒီအုပ်900လုံးအကုန်လုံးဘုရင်တို့ပါလာပါတယ်အဲ့ဒါမညာသေးတဲ့ပုဂ္ဂိုလ်လေးလှူသွားပါအောင်မှဆက်လက်ပြီးတော့ဒါအုပ်900ကဲထားခါကတော့ <table> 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 အဲ့တော့ရှင်းတော့စင်နာတက်ကိုအ धिक အရေးကြီးတာကတော့ပညာမက်ကင်က5ပါတမာရိမက်ကင်က3ပါပညာမက်ကင်က5ပါတမာရိမက်ကင်က3ပါပေါင်းလိုက်တော့မက်ကင်3ပါတော့8ပါဒီမက်ကင်8ပါမစုံမနဲ့ဖြစ်ဖြစ်မြင်းကိုမမြင်ဘူးစင်နာပဲဒါပြန်အစကနမမက်ကင်8ပါကခေါင်းဆောင်တာဗန်မက်ကင်လဲတာမာဒိဋ္ထိတာမာဒိဋ္ထိဒါကြမလို့ပါဠိတော်မူရင်းမှာကပြန်ကြည့်ကြည့်အဋ္ဌင်္ဂိကောမက်ဂောတမဆက်ကြပါလိမ့် အတိကောမက်ကောသီအတိတံသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပောသမ္မာဝါစာသမ္မာကမ္မန္တောသမ္မာအာဇီဝောသမ္မာဝါယမောသမ္မာသတိသမ္မာသမာဓိဟောဘယ်နှပါလဲ7ပါအဲ့ဒီမှာသမ္မာဒိဋ္ဌိကရှိဆုံးကဟုတ်ကောမြင်လားရေမှတ်တာပိညာပရမမမကွဲလို့တော့ကျက်တယ်တော့ထိုင်မကင်ငါပါလဲမလာဘူးမကော7ပါလည်းမလာဘူးရှင်းကောင်းရှင်းလားရေ တံမာဒိဋ္ဌိမဖြစ်တော့အတိညာမပါဘဲနဲ့ကျင့်နေလို့ရှိရင်မိတ်စာပฏิပတာပဲဒါကြောင့်နိဒါနဝကတန်ယုတ်ပါဠိတော်ပဋိဆက်သမုပ္ပါဒခံခစ္စနိယတုတ်အဲ့ဒီမှာဘာထပ်ကြည့်ထားတယ်လို့မဖြစ်ပฏิပတာတုတ်ဆိုတာလာသေးတယ်နိဒါနဝကတန်ယုတ်ပါဠိတော်ပဋိဆက်သမုပ္ပါဒခံပฏิပတာတုတ်ပဋိပတာဆိုတာကျင့်စယ်အဲ့ဒီမှာဘုရားပါပြတယ်မိတ်စာပฏิပတာယတိဘိကဝေဒေတ္တာမိ နမလို့ပြောရင် चित्त တော့မင်းတို့ကမာတော့စဉ်နေဆိုတာငါပြောမယ်တဲ့ဘယ်လိုစဉ်နေ ਨੂੰ မာတယ်လို့ဆိုလို့ဆိုတယ်လို့ဆိုရင်နဲ့မာတော့စဉ်ကောင်ငါပြောမယ်နော်ငါတမောစဘိကဝေမိစ္စာပฏิပဒာယတိအဘယ်တရားတိမာတော့စဉ်တယ်ဆိုရင်ကွာတဲ့အဝိဇ္ဇပစ္စယသင်္ခါရာဟောလာပြီနော်ပါဠိကအဝိဇ္ဇပစ္စယသင်္ခါရာတဲ့မိစ္စာပฏิပဒာယတိဘိကဝေတေတ္တသမိဂတမောစမိစ္စာပฏิပဒာယတိဘိကဝေအဝိဇ္ဇပစ္စယသင်္ခါရာ အဝိဇ္ဇာဆက်နေတာဟုတ်လားအဲ့တော့ဘာပြောတယ်လဲဆိုရင်ဒီညမှာအဝိဇ္ဇာပစ္စာတင်ခါလာวะခဏကြောက်တာကျန်တော့တော့သွားတာပေါ့လေအဲ့တော့ဘာပြောတယ်လဲမတိပဲနဲ့ကြစ်နေတာမာတော်အကျင့်ကွာတယ်ဒါကြောင့်တရားအာမထုတ်ခင်ကလည်းခန္တာအာရဏတသာပစ္စသမုပ္ပါအရှိကံအရှုညာပညာ ਪਰ မတ်သမထဥပတ္တနာအဖြစ်နဲ့အပြည့်အရင်ဆုံးနားလဲအောင်တိအောင်ယင်တင်အောင် ਨੇ ဓာတ်တွေဘာမှမတိပဲနဲ့ကြစ်နေတာဒီမာတော်ကျင့်စဉ် ਨੇ မတိတာကအဝိဇ္ဇာ ကြည့်နေတာကသင်္ခါရအဝိစာပစ္စယသင်္ခါရအချို့တရ um ားလားအကြေ aro, ha, ာင်းတရားလားအကြောင်းတရားအောက်ဆွဲကြည့်ပါတက်ဆာလဲသမုဒယတက်ဆာဗာတက်ဆာလဲဟာဝိပဿနာကဘယ်တက်ဆာလမ်းပေါ်လိုက်တာမကတက်ဆာတကယ်ဝိပဿနာဆက်ဆက်ကဘယ်လမ်းပေါ်သွားဒါအเจ้าမလို့မက်ကေမန္တမားတို့ရှစ်ပါမက်ကေမန္တမားတို့ရှင်းပါသူတည်တည်တိအပ်တဲ့ခန္ဓာအာရဏတက်ဆာပညာပရမမမတိလို့ရှိရင်မတိတာကအဝိစာမတိပဲရမ်းကြည့်နေတာကအဝိစာပစ္စယ ဘာတက်စားလဲတကယ်တော့ဝိပဿနာရှိတဲ့စားပဲတက်စားဖို့လျှောက်ရမှာလဲအဲ့ဒါပြောတာပဲလမ်းပေါ်မှာလမ်းပြောက်တယ်ဆိုတာဘာလဲဟောမြန်လမ်းပေါ်မှာလမ်းပြောက်တာပျော့လီပါတော့မရောဒုက္ခပဲလမ်းပေါ်ကနေလမ်းပြောက်သွားတာဘာပြင်းလို့လမ်းပေါ်ကလမ်းပြောက်တာလဲပြာအကမ်းလမ်းလျှောက်လို့ဘာလဲဟုတ်တယ်အကမ်းလမ်းလျှောက်မှတော့ဘေးထွက်သွားမှာပဲဗျာ အကန့်လန့်လျှောက်တာမြင်မှုတယ်မလားမြင်မှုပါတယ်ဟိုဆန်းဆန်းဆန်းနေပြီးဘို့ဟိုွှတ်ထွက်သွားဟိုဒီထွက်သွားမယ်ဟုတ်ရဲ့လားဟိလိုရင်းရောက်သေးရဲ့လားအဲ့ဒီတိုင်းမဲ့ရောဂူတို့လည်းအကန့်လန့်လျှောက်အောင်ဖြစ်စင်တယ်ကဏနာကအဝိဇ္ဇလန့်လျှောက်တာကသင်္ခါရအကန့်လန့်လျှောက်သဘောကြလားဟိဒါဘုရားကလည်းဟောပြီးသားအကန့်လန့်လျှောက်ချော်တဲ့ချော်လဲအနာရဒါဘုရားအကုန်ပြောပြီးသားဓာရီကပြိဿတ်ကတော့တိတ်ကောင်းတာဘုရားဟောတဲ့နာရီကဒီပဋိဆက်သမုတ်ပါတရားဆိုတာဘာလဲမိနိဗ္ဗာန်သွားရလမ်းပြမြေဘုံဟဲ့ပြိဿတ်သမုတ်ပါတရားဆိုတာဘာလဲဟဲ့နိဗ္ဗာန် ตาเผนบริษัทตม.ว่าน้ำไม่เล่นนี่บันตั๋วยาลั้นบะเมยบุงเปี่ยวไปบะเปี่ยวขูได้เมยบุงเปี่ยวหินหลูยาไม่หยอกตั๋วเมยบุงเปี่ยวหินหลูยาไม่หยอกตั๋วครับဟုတ်တလေหลูยาไม่หยอกตั๋วครับซิดနီကိုไม่หยอกဘူးတဲ့မောင်တုန်တဏ္ဍာတို့เมยบุงလည်းမပါဘဲနဲ့လั้นညွန့်ลั้นပြတ်ပုဂ္ဂိုလ်မပါဘဲနဲ့ก็တော့မြို့เดียวตั๋วอเลกอนฉาดะเบญญะตั๋วมาไม่သိว่าမဟုတ်ဟုတ်ก็ใช่ล่ะဟဲ့เปယ်ตีတော့မလားเบယ်ตั๋วလို့ตั๋วมาไม่กูภาษาเลยตัดดาแล้วไม่ဟုတ် လာနော်အတားရည်လဲဒီသူရဲ့ဘာသာစကားကိုလည်းကိုကမကျွမ်းကျင်တဲ့အခါကျတော့ဘာတို့မေးလို့မေးရမှာမသိဘူး။မျက်စိတန်ကငါးတန်ကလည်းဘာပြောက်သွားလဲ။လမ်းပြောက်သွားလမ်းပေါ်မှာမတ်တက်ရပြီးလမ်းပြောက်မှာတော့ပြီးပြီဗျ။ဟုတ်ခွဲလားဟိ။ဒါကြောင့်မလို့ကိုတော်လျှောက်ရမဲ့လမ်းကမက်ကန်လျှောက်နေတာကသမှုရိယလန်း။ငါလျှောက်နေတဲ့လမ်းကအော်သမှုရိယလန်းကြီးလျှောက်နေတာပါလို့အချိန်မရှိအခါမပြင်းပြင်းဗျ။ပြင်းတယ်ဆိုတာလဲအစွဲကင်းတဲ့လူကမှပြင်းတာ။ငါဆရာကမှအမှန်ငါတို့ပေးတဲ့မူကမှအမှန် ဘယ်တရားမှနာနေစရာမလိုဘူးငါတို့ဆရာဟောတဲ့တရားနိုင်ပြီးရောဆိုတဲ့ပုံကုတ်မျိုးဘယ်တော့မှအမြင်မှမရောက်မှာတာ။သူအရင်ပြတဲ့ဆရာကမှားရင်ဘယ်နဲ့လုပ်မလဲ။ဒီဆရာမှားရင်နောက်ထပ်ဆရာတော့မပြေတော့ဘူးဆိုကြတာအမှန်တူရအောင်မလား။ဒါကြောင့်မလို့ဘုန်းကြီးပြောတယ်တရားနာတာနာဘယ်ဆရာဟောနာတာနာကိုတော့အရှုံးမရှိဘူး။ဟုတ်လား။ခြေတက်တွေယူသွားမခြေတက်တွေပုံထားပြီတော့ဝေယဝဆိုင်တက်တန်းသွားလိမ့်မယ်။ อ๋อนั่นเหมือนล่ะไอ้ท่านโทบุทธะก็อลหมะตันลลลลละไปบ่าเลยอ้าวทําไมจะไปเนาะแต่เจ้าไม่รู้วิปัตตนาชุแล้วตัวโห่ก็ตู้เป็ดตู้เป็ดก็อสุกันตีนี่ด่านี่ก็อสุญญะตู้เป็ดตู้เป็ดก็ชุตีนี่ด่าก็อสุญญะแม้กันบรรดาละอะอสุกันเนี่ยอสุญญะตามมาดิตติဖြစ်บုံอิ่มมั่นญะลงยะบုံตินเป็ดเนี่ยลงมั่นရှင်มะญิตบอกก็แจ่ละแต่เจ้าดากะมูลากรรมฐานอะแล้วมูลากรรมฐานก็สร้างจิ စီရင်ကနေတော့ဂျားတို့ကမတန်းပေါ်လာရင်ဗါတော့ဂျားတို့ကမတန်းကိုရှုဂျားတို့ကမတန်းဆိုတာကနှာတိပြားမှလွဲ၍ပေါ့နော်နှာတိပြားဝင်လေထွက်လေကလွဲ၍ကြံတဲ့ခေါင်းကားခြေလက်အင်္ဂါအစိပ်ပိုင်းပေါ့နော်ခန္ဓာကိုယ်ရဲ့မှာဒီဖောက်ပြံမှုတရားမပေါ်နိုင်တာဆိုလို့ဖောက်ပြံမှုတရားမပေါ်နိုင်တာဆိုလို့ဗါလေဆိုတာစံပြားခြေပြားလက်သေးပြအရေးချက်စံပြားဆိုတာဇာဘင်ကိုပြောနေတာ စံပြဆိုပါပါပါလိမ့်မအောင်မင်းစံပြဆိုစံလေလဲပါတယ်မှတော့နော်အပြားတင်အောင်မင်းအလေမှာပါလို့ဘာဖြစ်လဲအပြားไก่ไก่အလေไก่ไก่ရောက်နေနာတယ်လို့သူကအောင်ဘူးအော်လားဘာဖြစ်လဲမအောင်တာလဲအဲသွေးလိမလျှောက်လို့ဒါပြစံပြခြေပြခြေပြဆိုခြေသေးကိုပြောတာလက်သေးဆိုလက်သေးကိုပြောတာအကြီးช่องဆိုတာကဖနာမှာပေါ်တဲ့အကြီးช่องတွေကိုပြောတာ စံမြေချပြလက်တပြအရေးเจ้าကိုခြံလိုက်ကြံတဲ့နေရာအစူกายာရှိသမျှမုတ်ချက်အနတ်နေလက္ခဏာရုပ်မှတ်ထားတွေးလေလျှောက်တဲ့နေရာမှန်သမျှဖောက်ပြံမှုအကုန်ပေါ်နိုင်တယ်လို့မှပါရှင်တော်ရှင်လာရေတဘောကကြိုင်လာရေဒါကြောင့်သပင်းကုန်ဝိပဒနာရှုလို့မရဘူးလက်တဲဝိပဒနာရှုလို့မရဘူးဒါပြောတာဟုတ်လားနော်အဲ့ဒါဇပင်းကြီးပုံရှုပါပြောတာအတုပကမ္မထမ်းပဲအတုပကမ္မထမ်းဖြစ်ရင်ပြောပြမလဲတမထာတော်ဖြစ်မယ်ဝိပဒနာတော့မဖြစ်ဘူးရှင်တော်ရှင်လာရေ တဘောကကြာရယ်ဒါကြောင့်မလို့ဖြစ်ပြည့်မြင်အောင်ပြောလိုက်ရတာကလွယ်တယ်တဘောတရားကိုနားလဲအောင်ရှင်းပြတာကခက်တယ်အောင်တဘောကြာလာသခိုင်းတရာအရှောက်မခက်အစောက်ခက်ဤဟာမှတ်ရနော်သခိုင်းတရာအရှောက်မခက်အစောက်အားလုံးသခိုင်းတရာမြင်ဘူးလားဒီဘက်ကသခိုင်းတရာကမှာအကောင်ကြီးစနေဟိုဘက်ကမနစ်တညမှာဆောက်လိုက်တဲ့သခိုင်းတရာမပြောနဲ့လို့ပြောတာမပြောနဲ့ဆိုတော့ပြောပြအောင်ကိုပြောလိုက်တယ် အားသိညာကုကိကကောင်းမိထားကြတော့ကဲကောင်းမိကောင်းမိဒါပြလို့ရှိရင်ဒုတ္တကဓမ္မတွေမှတ်ထားအဲ့တော့ဇဂိုင်းတရာအလျှောက်မက်ကအဆောက်ခက်တယ်ဟုတ်ကောရလားဤအဲ့တော့ဒီဘက်ကရှောက်ရတဲ့ပုံကခွင့်ပြုစေရရအခေါက်၁၀၀လဲရှောက်လို့ရတယ်သို့တော့ဒီဇဂိုင်းတရာဖြစ်လာဖို့အတွက်အသက်သွေးချွေရအများကြီးမပေးရဘူးလားပေးရလားဒါကြောင့်ဇဂိုင်းတရာအလျှောက်မက်ကအဆောက်ခက်လေလုံးမက်က လေတီခက် ਈ လဲလို့ရတာဘာမှမခက်ဘူးတိုးတော့မြေတိုင်းသွားဆိုင်လို့စဘာမပေါက်နိုင်ဘူးစဘာပေါက်နိုင်တဲ့မြေပြောက်လဲတီရတာကခက်တယ်လဲလို့မခက်လဲတီခက်နောက်တကအတိအစ့်မခက်အတိခက် ਈ တဲ့ကြည့်ရတာဘာမှမခက်ဘူးဒါဆိုနီမတ်လမ်းမစစ်တက်အောင်ပြရတဲ့အတိညာဏ်ကဘာဖြစ်တာတော့ခက်တာဒါကြောင့်အတိအစ့်မခက်အတိခက် ਈ တဲ့အာလုံးနဲ့မှအပြင်းဖက်လျင်အာလုံးခက် ਈ အပြင okay. ်းပ e ah, okay. oh, okay. ိုက so right. ်ရင်ဘာရတာ ਉ ဟုတ်တယ်တိတော့တိတယ်တိပြီးမချစ်တာတခြားလားပြင်းလို့လားဟဲ့အာသွားပြီဘာမှလုပ်မရတော့အဲ့ကြလားအဲ့တော့ရောက်လို့ဖြင်းတာကတော့စက်တလောက်ဖြင်းစက်တလောက်ဖြင်းဘုန်းကြီးတို့နားလဲအောင်တင်ပေးလို့ရပါလေပြင်းရင်တော့ဘုန်းကြီးတို့မတတ်နိုင်ဘူးပြင်းရင်တော့တုံးမရဘူးတတ်လည်းမတတ်နိုင်တော့ဖြင်းတာကစက်တလောက်ဖြင်းဘုန်းကြီးတို့တတ်နိုင်ပါတယ်ဂရောင်းကြိုက်ဟော啊ဟော啊လိတ်ကောင်းတွင်အောင်ဟော啊ဟော啊နားလဲအောင်ဟောပေးနိုင်ပါတယ်ကဲဟောတော့ဟောပေး ပြင e ် oh, oh, oh. <laughs> ala, hey, guru, o, းန no? <t od ic> ေရင eh, ်တော့ဘာတတ်နိုင်မလဲအဲ့တော့ယောဂီတို့ကပြင်းနေတဲ့ကလားဖြင်းနေတဲ့ကလားပြင်းနေတဲ့ကလားဖြင်းနေတဲ့ကလားဩော်ဩော်ပြင်းနေတဲ့ကလားဖြင်းနေတဲ့ကလားအဲအခုတော့ပြင်းနေတယ်မှဟုတ်တော့ဖြင်းနေတယ်လည်းမပါတော့ဘူးဟုတ်ဗလားနော်ခန္ဓာပေါ်ဘာရောက်သွားလို့လဲပြင်းနေတာပိညာပဒမမကွယ်လားကွယ်ဗလားအဲကောင်းပြီဒါပြလို့မူလာကမဒန်းနဲ့ဂျာတို့ကမဒန်းကြွပါလေမူလာကမဒန်းနဲ့ဂျာတို့ကမဒန်းသဘောချမိနော်ကြက်နိုင်က၃မိနစ်ကြံတော့တယ်ကြံနေ၃မိနစ်ကလေးကိုဘုညာထပ်ပြီးတော့မှလက်ဆောင်ပေးအောင်မေ นะตะนิดๆมเนี่ยมันเปล่าเลยฮะนี่แท้ๆกระดาษก็เปียเลยตะยาก็แท้แต่ลูกยกิโดไม่มีเสียจริงมุหรอเนาะบาตะยาแท้ดาล่ะแม่มิเสียจริงดาล่ะอสุกันเนี่ยอสุญานก็อ๋อดิโลเนี่ยมะดิโลตบาวะจ๊ะๆลักษณะอองลูกตุเนี่ยบ่ซัดแลนบ่ส่งอองลูกอสก้าวมาอน้องเตจาอายารายได้มาฟาวเดชั่นก้าวบ่ไม่รู้ล่ะหลุดล่ะอิจกันตอกเนาะแจตอกตะสันอ่อโกตะหลุดไม่เอาล่ะย่ะล่ะอิจกันมาตอกเนาะอ่อก็เตเลตะเฉะวิกองปยุกถะ ဟုတ်ကဲ့လေအဲရန်ကုန်ကတိုက်ခတ်နေလို့ပေါ့လေလဲတိုက်တော့ဟာပက်ခလွဲနေတာပဲပြုံမကြတာတော်တော်သေးတယ်ကဲကောင်းပြီကထာခါတော့အဲ့တော့ဒုက္ခသာကတော့နေမှတ်တာအဲ့တော့အချိန်ကောင်းဖို့ဖောင်ဒေးရှင်းကောင်းဖို့မလို့လားလို့သို့လားမလို့လဲကဲကောက်တာကောင်းပြီကောင်းပြီဒါပြေတော့သွားချက်စို့အဲ့တော့ဒီကနေ့ပြောချင်တာနောက်ထပ်အတိတ်ထပ်တိုးပြီးသိင့်ပြောချင်တာကမရဏနှမျိုးဗါနှမျိုးလိုက်ဟဲ့မရဏအဲ့မရဏနှမျိုးတခဏိကမရဏအမိုက်ဗါလဲဟဲ့ခဏိကမရဏနှစ်တန္တတိမရဏနှစ်ကဗါလဲဟဲ့ มรณะบรรณမျိုးละใช่မျိုးครับပြောပါတယ်။ခဏ ిక မรณะ ਨੇ တန်တတိမรณะမรณะဘယ်လိုမျိုးလဲ?မျိုးครับမรณะဆိုတာအပြတ်မรณะဆိုတာဘာလဲ?အပြတ်အရတုံးစကားနဲ့ပြောပေးလားဗျာ။အရတုံးစကားနဲ့ပြောပါလို့။ပါဠိလောကမรณะအရတုံးစကားကပေးလားခဏညာစကားနဲ့ပြောအပြတ်ဟုတ်ပြီနော်ပြတ်သွားတာပေါ့ဗျာပြတ်တယ်နော်။ကြယ်ကောင်းမိတာပြောလို့ရှင့်ပြန်ပြောမယ်တရားနာထောင်း။အဲ့ဒါခဏ ిక မรณะခဏ ిక မรณะအခုပေါ်အခုပြတ်။ပါလဲတော့။ အကူပေါ်ကုပ်ပြက်ဥမာဆိုကြပါစို့မကြားလိုက်လားကြားပါရဲ့အဲကြားလိုက်တယ်အဲ့ဒီထက်ကလည်းဆိုကြားလိုက်တဲ့ကြားစိတ်ကလေးအကူရှိသေးလားရပါပြီအကြိုင်းနေတယ်လားခဏလေးလားခဏလေးပါပဲအဲဒါအကူခဏကလေးပေါ်လာလို့ခဏိကပေါ်ပြီးတော့ပြက်သွားလို့မရဏအကူခဏလေးပေါ်လို့ခဏိကပြက်သွားလို့မရဏအကူခဏလေးပေါ်တာကခဏိကပြက်သွားတာကပေါက်နေဆန်ခဏိကပြန်ပေါက်ခဏိကပြန်ပေါက်တို့ရောကြပြီနော် အရာကခဏိကမရဏတခခဏိကဆိုအခုခဏပေါ့အခုခဏပြတ်တာမခဏတော့မတရားလေးတန်တာလှုပ်ခနဲပေါ်သွားတယ်လှုပ်ခနဲပေါ်လာအကြိုင်လားခဏလေးလားအခုပဲခဏလေးပေါ်ဘူးအခုပဲချုပ်သွားတယ်ဆိုတော့ဗာပြဲသွားတော့ပြတ်သွားတာပြတ်သွားတာကမရဏပြတ်သွားတာကဘာမရဏအဲဟုတ်ပြီဘာမရဏလဲအဲ့လူမြင်ရင်လည်းပဲလှုပ်တာလည်းမြင်တယ်မရှိတာလည်း widetilde ရှစ်ခနဲနဲ့ widetilde မရှိတာလည်း widetilde ဆိုတော့တခြားတွေ့လားဖြစ်ပြတ်မြင်တယ်လားဖြစ်ပြတ်မြင်တယ်ဝိပဿနာရှုတာဒါအဓိကပဲနော် တော့မြင်တောင်းမြင်ယောဂီတို့ရဲ့အာမဟုတ်တာတွေရှောက်မြင်နေတာဝိပဿနာနဲ့လုံးဝအခြားနားနေဝိပဿနာစစ်စစ်တိပုံတရံဘာမှမပါဘူးကြောင်းနာကြတာမပါဘူးဖြူတာပွင့်တာမပါဘူးဟုတ်လားပေါ်တာလေးတာမပါဘူးအောင့်ရောကြရလားနိသတ္တနေစီဝသဘာဝနိသတ္တလုံးရတနာပေါ်နေမယ်ခြင်းရမယ်နေစီဝအကောင့်အသက်ဆိုတဲ့အယူမျိုးပါဘူးဒါလိုပြောတာနော်သဘာဝသဘောလေးပေါ်ပြီသဘောလေးပြတ်တာပဲမြင်ရမယ်တဲ့အထက်တရာမမြင်ဘူးတဲ့ရှင်းကောင်းရှင်းလား အတေသနာမြင်နေတဲ့တရားအထွေအတေသနာမြင်လာတဲ့ဆိုတာကဆရာကောင်းတမကောင်းနဲ့မတွေ့လို့ဘာဖြစ်လို့လဲပိညာပါရမကဆရာကောင်းတမကောင်းနဲ့တွေ့မှသိခွင့်ရတာဒါကြောင့်မြတ်စွာဘုရားကပြောတယ်ယထဘူတဉာဏ်ညာတ္ထာပရိယေတိတဘောမင်းတို့ကိုဟုတ်တိုင်းမှန်စွာပိညာပါရမခွဲပြီးပြတတ်တဲ့ဆရာကိုမင်းတို့ရှာဖြစ်အောင်ရှာကြစမ်းပါကွာလို့မှာကြတာ55ပါးကာလတွင်ဘယ်နှစ်ချိန်မှလဲမေ1863 ဒီစကားလုံးတခုでအဒွတ်ဆာဝဆနံဗုဒ္ဓဗုဒ္ဓံပြရတော့မည်ဒီဝဆနံအချောင်းညာတခုကိုအဒွတ်ဆာအရင်မကြည့်နှခွန်းအောင်ပုံမပြောရတဲ့မြတ်စွာဘုရားကဆရာကောင်းတမဟာကောင်းရှာဖို့ဘယ်နှကျိမှားတော့1892ကျိဒီတခုနဲ့မှားတာဒီစကားောက်မှားတာနော်မင်းဆရာကောင်းရှာရသားသာမကွာဆရာကောင်းရှာရသားသာမကွာဆရာကောင်းရှာရသားသာမကွာလို့မှားတာဘယ်နှကျိတော့1892ကျိတာမမူလာအရေးကြီးလို့လားဟုတ်တယ်ငွေကုံရှုံးတာတစ်ခါ လင်ကုံရှုံတော့တဘွားဆရာကုံရှုံတတန္တရလုံးဒုက္ခရောက်ရှင်ကုံရှင်လားဟေ့ဟုတ်တယ်ငွေကုံရှုံတော့ဒီခါရှုံနေတော့ကနောက်တော့ခေါက်ပါထည့်လို့မျောင်းလာရလားလင်ကုံရှုံနေတော့လင်ယုံမှားတော့လင်စိုးမရတဖပါသားစုံမအိတပိပိဟုတ်လားလင်ကုံရှုံသွားတဲ့အခါကျတော့မှငါတော့မှားပါပြီတဘွားပဲစင်ရင်မယ်ဆရာကုံရှုံတတန္တရလုံးဒုက္ခရောက်မယ်ဗျရှင်ကုံရှင်လားဟေ့ ဒါကြောင့်ကိုကိုတရားပြပေးတဲ့ဆရာအပေါ်ရံပြတဲ့ဆရာလားအတွင်းကိုနဲ့နဲ့နဲ့တိအောင်နားလဲအောင်ပြောပြပေးတဲ့ဆရာလားဆိုတော့လေးလေးနဲ့နဲ့လိုက်တာဘုလို့မလို့လားလို့တလားလိုပါဘူးကဲဒီတရားမနာဘူးတဲ့ဒီတရားမနာဘူးလို့မြာကိုကိုရှိတဲ့ဆရာနဲ့အစွဲတန်းနဲ့ထားမယ်ဆိုရင်အမြင်မှဘယ်တော့မှမရနိုင်တော့ဥမှာထားသဘောကျရဲ့လားဟိရှင်းတော့ရှင်းလားဟိဒီလိုနဲ့အစွဲကြောင့်မလို့ဝိပဿနာနဲ့မှအတုံးအခက်နဲ့ကြံတဲ့ပုဂ္ဂိုလ်အများကြီးဗျာတနားဆရာကောင်းတဲ့ဖြစ်စင်တနားဆရာကောင်းတဲ့ဖြစ်စင် အကြောင်းမသိအကျိုးမသိအဖြစ်မသိအပြတ်မသိပညာမသိပတ္တမမသိတနာစားမကောင်းလားကောင်းလားပြက်ကောင်းပေတာပြည့်လို့ရှိရင်အခုပေါ်ပြီအခုပြက်တာကခဏိကမရဏတူတာလှုပ်ကနဲပေါ်တာကဖြစ်တာအဲ့ဒါဘာလို့မရှိတာကဗာမရဏလဲခဏိကမရဏရှိပြီနော်တန်တတိမရဏဆိုတာကဒီလိုယောကီတို့တခါလေကြားတယ်လဲခန္ဓာကိုယ်တဲ့မှာအခုပေါ်ပြီအခုပြက်တာရှိတယ်လို့တခါလေကြားတော့ချက်ချင်းမပြက်တာရှိတယ်ဟုတ်လားနော်ဥမာရားတာလေးတွေပေါ်တယ်ဆိုကြပါစို့ရားတာလေးပေါ်တယ်ဖြတ်ဆိုရားလာတယ်ရားလာတော့ တခါလေးရားတာလေးကအခုပေါ်ပြီအခုပြောက်သွားတာလေးရှိတယ်တခါလေးချက်ချင်းမပြောက်ဘူးဗျရားတာလေးပေါ်အဲဒါကြရောဂီတို့ကလေရားတာလေးကိုအတာလေးညံနေတာရားတဲ့ညံလေးပြပရဏာသီးပြတိုးပြတိုးပြပေါ့နော်တိုးတာလေးဒီလိုက်မရှိတာလေးဒီလိုက်တိုးတာထိလိုက်မရှိတာဒီလိုက်တိနေနော်တိနေတာဖတ်စစ်တနည်းကရားလာတယ်ပေါ့လမောင်းလေးကရားရားဆိုညံလေးကရားတဲ့နေရာလို့အောင်းပြလိုက်ပြလိုက်နော်ပြလိုက်ပြီးတော့မှအော်ဒါဖောက်ပြန်လာပဲလို့ဒီလိုက်ဗားတယ်တော့ဖောက်ပြန်တယ်ရဲရဲပြောဗားတယ်တော့ဖောက်ပြန်တယ်တိနေနော်တိနေရင်ကနေတော့ဒါ ကိုယ့်ရဲ့အ <laughs> ာယုံနဲ့မှကိုယ့်ရဲ့အမြင်နဲ့မှဘာမှမထူးခြားသေးဘူးဆိုလို့ရှိရင်ရတာတော့ပဲတည်နေသေးတယ်။စုံမြတ်ချက်ဘာမှမထူးခြား။သူကရတာပြလို့ kwa ရတာပဲတည်နေသေးတယ်ဆိုရင်တော့တမထပဲ။ဝေဒနာသူကဝိហេတတိတဲ့။တော့ဝေဒနာကိုမြင်နေတာကွ။သဘောကျရင်လား။ဒါဆိုရင်ဒါတမထအစစ်ပဲရှိသေးတယ်တမထ။ရတာပဲတည်နေသေးတယ်တမထ။စောင့်လိုက်ကြည့်အตาလေးစောင့်ကြည့်စောင့်ကြည့်နည်းနည်းလေးတိခါလိုက်ပါဗျာနော်။အตาလေးစောင့်ကြည့်လာရတာလေးကယော့ကျင်လေးယော့သွားမယ်။ရတာကလေ။တိုးယော့ကျင်လေးယားမယ်။ ယောကျင်လဲယောပါမယ်တို့ကျင်လဲတို့ပါမယ်ဘု து တဘောလဲအဲအဲပြောဘု து ရတော့သွားလဲအဲဘော်ဒီရဲ့ဘောမအောင်နော်ခန္ဓာရဲ့ဘောနော်ဘု து ရဘောလဲကောင်းပြီခန္ဓာရဲ့ဘောဟုတ်လားနော်အဲ့တော့ခန္ဓာရဲ့ဘောအဲ့တော့ဒီမှာဩဒီမှာကြည့်လိုက်တာစောင့်ကြည့်အတားလေးအတားလေးမျိုးလုံးလုံးစောင့်အတားလေးစောင့်ကြည့်ရတာလေတို့ရင်လဲတို့မယ်ယောကျင်လဲယောမယ်တက်တာကျင်လဲတက်တာမယ်သူ့တဘောလေဝိပဿနာဆိုတာသူ့တဘောကိုစောင့်ကြည့်တာ alai anwa sang chlai da prathama da sa ya na da sikre tu ya da da po ya da da ayin ya la nau ya la nau ya la ya mong jin tu da la tu ba ko ai di ai ma de tu ya da da o ayin ya mho bu ayin ya mho bu nau ya ba du wa ti da la sen sen ya ti le ba du wa ti ya da ba du wa ti ya da ba lu ti da la sau ti ba lu ti ya le eh ai <as> da ya da le ka sat tai po thua da hoing la ya da le lu lu pya da mho un no ยาราลีကဆက်တိုက်ပေါ်သွတ်တော်ရာပုံချင်းအဲအဲ့ဒီမတူတာကိုတွေ့တာကဝိပဒနာရှင်းမလားဟေရာဒါလေးဆက်တိုက်ကတဏ္ဍတိရာဒါလေးဆက်တိုက်ပေါ်တာကတဏ္ဍတိပြောင်းလဲသွားတာကမရဏပြောင်းလဲသွားတာကမရဏရာဒါလေးဆက်တိုက်ပေါ်တာကတဏ္ဍတိပြောင်းလဲသွားတာကမရဏရာဒါလေးဆက်တိုက်ပေါ်တာကတဏ္ဍတိပြောင်းလဲသွားတာကမရဏပေါင်းလိုက်စံတဏ္ဍတိမရဏတဲ့ဗျရှင်းလားရှင်းလားဟေအဲ့တော့ အဲ့တော့ယာတာလေးပြောင်းတော့အော်မတူပါလားအော်မတူပါလားအော်မတူပါလားတကယ်တမ်းဆုံးပြတ်စေချင်တာကယာတာကိုဆုံးပြတ်စေချင်တာမဟုတ်ဘူးမတူတာလေးကိုဆုံးပြတ်စေချင်တာအဲ့တော့မတူတာမတူပါလားဆိုတော့လေကိုတိုင်မြင်မှမတူပါလားဆိုတော့ဆုံးပြတ်ချက်ကပေါ်တာကိုတိုင်မမြင်မဲနဲ့မတူပါလားဆိုတော့ဆုံးပြတ်ချက်လာမလား အဲ့တော့ကိုယ်တိုင်းမြင်တာကိုတမ္မာဒိဋ္ဌိကိုယ်တိုင်းဆုံးပြတ်တာကိုတမ္မာသင်္ကပ္ပမြင်အောင်စောင့်ကြည့်တာကိုတမ္မာတတိပေါ်လာတိုင်းစောင့်ကြည့်ပြီးလို့မြင်နေတာကိုတမ္မာတမ္မာလေးစောင့်ကြည့်စူးစမ်းနေတာကတမ္မာဝါယမမှတ်ခင်မနမာအဲ့ဒီကြမှာစုံတာဗျာရှင်းစုံရှင်းလာ誒ဒါကြောင့်မလို့သိချမှတ်ထားအဲ့တော့ဖက်ကနေရားလာတာကအော်ဒါဖောက်ပြန်တာလေဖောက်ပြန်တာပဲတွေ့ရနော်သမထအစိမ့်မရှိတယ်ပြောင်းလဲတာလေးအော်မတူပါလားလို့တွေ့လိုက်မှဝိပဒနာသမထနဲ့ ညာယာမန်တည်တာဒီတမထပြောင်းလဲတာလေးတွေ့လိုက်တယ်မှာဝိပဿနာပေါလဆန်တမထနဲ့ဝိပဿနာရှင်းခွင်ရှင်းလားရားတာလေးဆက်တိုက်ပေါ်နေတာကတန္တတိပြောင်းလဲနေတာကမရဏပေါလဆန်တန္တတိမရဏရှင်းမလားသဘောကျမလားဒီလိုကိုအသေးစိတ်နားလည်ပြီးတော့ရှုမှတ်ဒီလိုနားလည်တာမှကွက်ကိုငါမြင်နေတာဟာတမထလားဝိပဿနာလားကွက်ကိုတည်တည်ချာချာခွဲခြားလို့ဝေဘန်လို့မသိရလားသိရလားအဲ့ဒါကိုပဲ မူလပဏ္ဍပါဠိတော်ရထဝိဒတဝိတုတ္တိခုနပါးဗာသာတယ်မက္ကမက္ကညာဏတတနာဝိတုတ္တိတဲ့အဲ့ဒါညာအမြင်စင်ကြရမယ်ဗာလိုက်ညာအမြင်စင်ကြရမယ်ဗာတဲ့တော့ညာအမြင်စင်ကြရမယ်အဲ့ဒီညာအမြင်စင်ကြမှသာလေအေတမဂောဝိတုတ္တိယာတဲ့ဗျအဲ့ဒီကြငိဗ္ဗာန်ရမှာကွာလေဒီအမြင်မျိုးကမှငိဗ္ဗာန်ရမယ်အမြင်ကွာလေရှင်လားရေသဘောကျရဲ့လားရေ ဓမ္မအမိနပနညာနေတာတာမနာကတော့ဝိပတကောအဲ့တော့ခန္ဓာကိုယ်ကဖောက်ပြန်ပျက်စီးတာကဖြစ်ပြည့်ဟုတ်လားနော်တိနေတဲ့ညာကမဲ့အဲ့တော့စက္ကနကဖောက်ပြန်တာအဲ့ဒါလည်းမရှိတာကပြက်တာလှုပ်တဲ့ပေါ်တာကဖြစ်ဖောက်ပြန်တာအဲ့ဒါလည်းမရှိတာကပြက်တာအဲ့ဒါလေးကိုတိနေတာတစ်ခါလာညာလားရေအတိတ်တန်းမှာရောက်ကတူကြောင်းကျုပ်လည်းမပါဘူးလားမပါဘူးပါဘာ့ရုပ်နဲ့လဲမပါဘူးဖြစ်ပြည့်လဲအဲ့တော့ဩကြောင်းကျုပ်ရုပ်နဲ့ဖြစ်ပြည့်အချိန်간နဲ့ရတာတော့ဖြစ်ပြည့်မြင်ကောညာပဏညာရတယ်၃ညာ ဉာဏ်မဉာဏ်ရလေ။၃ဉာဏ်။ចောင်းជូច tilde ဉာဏ်។យុគ្គណ tilde ဉာဏ်។ពិសេសမြင်တဲ့ဉာဏ်។ញាមរញ្ញានလေ။၃ဉာဏ်។អ៊ីមីណាបាណញ្ញានិនថាតមណាកតោវិបត្តកោ។ប ৌদ্ধ តាទនេលັດតតតោលັດតបិត្រោនិយត្តកតិកោស៊ុលតោតបនោនាមហតិ។នាមរូបបព្រិសិរាចាន។ဒီလိုအခြေခံကြကြဉာဏ်၃ဉာဏ်နဲ့ပြတ်ပြတ်តတပညာ ਪਰ မကွယ်ပြေ ਪਰ မ ਤਾ ရဲ့ពិសេសကိုမြင်ထားရင်အဲ့ဒီယောဂီ ਹੀ သည်တဲ့ពិសេសမြင်တဲ့အချိန်ကស៊ុលតោតបန်နဲ့ពិសេសမြင်တဲ့အချိန်မှလေ ကဖောက်ပြန်တာပဲလို့ទីလိုက်တဲ့အတွက်တက္ကာယဒိဋ္ဌိဆင်တယ်ဖောက်ပြန်တာလေးပြတ်တာကိုမြင်လိုက်တော့တတ္တရဒိဋ္ဌိဆင်တယ်နောက်တစ်ခါအစားထွန်းတာလေးទីလိုက်တော့အုပ်စေတဒိဋ္ဌိဆင်တယ်ကိုကိုတိုင်းမြင်နေတာဆိုတော့ဟုတ်မဟုတ်ပါမလားတမ်းမြှောက်လာစရာလူသေးလားမရှိဘူးဝိစိကိစ္ဆာကရောသေးတာရှင်းလားရှင်လားခန္ဓာကဖြစ်ပျက်ရှုထั่งညာကဖြစ်ပျက်ကဒုက္ကတ္တသာទីရညာကသိသွားတဲ့ဒိဋ္ဌိ၃မြို့နဲ့ဝိစိကိစ္ဆာကသမှုရိယလေးကင်းနေတာက သက်္စာဘယ်နှချက်လဲအဲ့လိုဖြစ်ပြည့်မြင်းကဖြစ်ပြည့်မြင်းဒိဋ္ဌိပျုတ်သစ္စာတန်းမှတ်ထားဖြစ်ပြည့်မြင်းဒိဋ္ဌိပျုတ်သစ္စာတန်းအကိဝဆမှာဒီတိုင်းဟောလားပြန်ပြောမယ်ဖြစ်ပြည့်မြင်းဒိဋ္ဌိပျုတ်သစ္စာတ္တအတ္တဆူလတော်တာပံရှုဏီးတဲ့မြန်မာလိုပြောရင်တောတာပံတိမဲ့ပုဂ္ဂိုလ်တေချာပေါက်တိမဲ့ပုဂ္ဂိုလ်တွေရဲ့ရှုဏီးတဲ့ဗျာဝါတတ္တနဲ့တော့ထိုင်ယုံရားတာတည်ယုံတဲ့တော့တောတာပံနဲ့အဝေးကြီးရှင်းမလား တော်တော့ကြလိုက်ရေဒါပါရှုနည်းလေສูลດໍດາບານုရှုနည်းရှင်းမလား યે ဒါເສရိရဲ့တေချာဟောတာလေဘုရားတို့ခြေသူဆက်တယ်လို့မှန်မဟာတော်တာပါရှုနည်းကတော့ໜောင်များໜောင်များအကြောင်းကျဉ်းတက်ကဆက်လက်ပြီးတော့မှဟောကြဆိုနက်ပြန်လေဟောเสียရလေးညံနေလို့ສูลດໍດາບານမှာတသိမ့်မဟာတော်တာပါလို့တလှမ်းပုံကိုမနေ့ပြန်ရနိုင်တယ်လို့ခြေသူဆက်ပါမယ်ကဲကနေ့တော့နိုင်ကြော်သွားပြီတော့ကြအောင်ဆိုဗျာ